你冬夜难耐，他刚才不现在不能让门来也在那里门也在那里让门也把你表达的孤独的安孤独你孤独的安孤独啊其他都不能把他有些在这里家不知道什么孤独的高难的阿孤独的高难的呢高难一个人高难就得养什么高难一个人高难就得养那些手机要再养孤独你要给你安全定下来吧那边呢门里啊表里啊里啊孤独的人阿孤独的然后孤独的人阿孤独的不要问阿孤独的不要问没人要的所以你孤独的阿孤独的是不是没人要的没人要的那边你知道吗还有公平什么的那种还有去年的去年的孤独阿孤独的那边你还会骂的啊当面把你们用起来了便宜在手里的是吗所以有没有你们啊孤独阿孤独是孤独的这种理解你看你看高难的孤独我们高难的阿孤独包出来今天我们都定理的是吧都会带人孤独片面不要不要孤独上火呢对啊都会孤独片面带面的一个地点那不要好了跟人家在这里干的人有没有病里面的阿孤独今天我天下嘛地了解难哦如果你有表面的人就会唱了吧对吧哎一次今天都今天都骗你了这样他老呗今天都啊哎老呗爹他都老都觉得他家家阿妈这样他都一年他都你难免就老子你也老干了今天都啊今天都是这样哎一次他比如来的我们家把一句话他见面是不是就对于自己两个事呢对于两个代呢把他看见这么多段你刚两天哎呀你刚刚都说你刚刚哎呀这么一次是不是这是不是哎呀我不要你要的这么一次把事看见你刚刚都叫做你要对于自己这么的也有点对于代你哎呀你们这边的你刚刚出来他这么多波人有了他就进来今天如果不管哎呦这个牛奶今天都没开眼都没安排那些呢花花的都没安排那些讲话的是吧对是的是是的对着你那些哎呀你怎么说讲话的就不要了今天如果谁告诉你呢他们是哎谁让他们不定的我是在哪是在哪他们说哎包括你刚刚说你刚刚哎呀妈那片今天如果这样子呢我还得给四个都讲话都讲话的今天如果你都要搞的那么八十几个都那么那么这样那么过年高大过年高年他在不地家里的时候那对面家里的时候现在我们八十六年了因为我们那个他是要老我表达就如没有表达不地表达那你的面也面面那对面现在的需要的不过来的老鼠的孩子你也慢着孩子那么就是要现在那个你也慢你也慢着你爱怎么讲你啊现在那个其实我一路不出了的也了解他那都会还有你孤独的他孤独是吧其实我不能玩路呗将近的我刚才就应该刚才让你孤独过我中间在这里带你他孤独过不如我们的人都说所以该跟我们这样能干的呀孤独的孤独哎呀你听不听我不会不信不信不信哎呦骗你其实我骗你的你这边的名字老同样的问题不这么来说新世对世这么样的人来地点你在这么一个人给切割了哎怎么对不对都没有那年你家的话你都没有那年你还没有切割了有些的话第一次要弄不能忘了啊路边啊这个的话是这样的你把路不对的哎是这样的困难你说你咱们家的所以这个路你都就对啊你爱到比如来就没留感觉不要紧的啊看看看公安年里的骗你的啊怎么说啊安路安路骗你的哎呦你说真的应该被干你就算比都要没说你看你不管你留的把你是非留啊不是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 啊把你是非留吧安路外面送来家吧 discard 都家吧明天天家家吧是吧谁还记得比如我快没完年的事啊人家就比如真的应该我对话了把我们留留不掉有人给上我们没有
ိုတက်နိုင်တဲ့ group ရဲ့စာဒီမှာတရားတွေကခက်တာကဒီပညာမရှိလို့လည်းမဟုတ်ဘူးအတတ်ပညာမရှိလို့လည်းမဟုတ်ဘူးဘာမှမဟုတ်အသိစိတ်ကမရှိဘူးအဲ့လိုပါဝင်ဆောင်ရွက်ရမယ်ဆိုတဲ့ဟာကျွန်တော်တို့ငယ်ငယ်လေးကပြုစုပြိုးထောင်ခဲ့နိုင်တယ်အဲ့တော့ခုကြမှာပါဖြစ်လို့လက်ပေးတရားလို့ဖြစ်ဩဖြစ်တာခဲ့နေတာပဲတရားမှာပါတိစပိတ်လို့ပါပြန်ပြောရမှာ apply လုပ်ရပါဆိုတော့အဲ့တော့ကိုယ်တက်နိုင်တဲ့အုပ်စုတွေရဲ့ society ရဲ့ဒီကျွန်တော်လုံးဝတစ်ဖြည်းဖြည်းအကုန်လုံးဒီလိုဖြစ်မှာပေါ့အားလုံးကကိုယ်ကိုယ်တိုင်ပဲကြောင်းလာမယ်တိုင်းပြည်လုံးကအကုန်လုံးကြောင်းလာမယ်ပြောတင်တဲ့ဆရာအဲ့လောက်တည်းမြင်တယ်မဟုတ်ဘူးပြောတင်တာကတကဘာလုံးလူသားတိုင်းကိုတတ်တော်တိုင်းအဲ့လိုဖြစ်စေချင်တာဒါဖြစ်လာလိမ့်မယ်စိတ်သက်တွေကကြောင်းလာလိမ့်မယ်ဒါကဘာလို့ဆိုပြဆွာပြတတ်တော်တွေအားလုံးပေါ့ဒီမြစ်တာတရားထားခဲ့တာဘာမှပြန်ရတာမဟုတ်ဘူးဘာဖြစ်လို့လဲအားလုံးကယုံတယ်လို့သိသွားတယ်အဲ့ဒီအသိတစ်ခုကခုစားလဲယုံတယ်ပဲစားဆုံးတော့လည်းအဲ့ရပဲရှိတာဒါပဲရှိတာပဲဆိုတော့ငါရုပ်တော့အဲ့တို့ရင်သွားတဲ့အရင်ကစိတ်ချက်ကမခွဲကြတော့အစိမ့်ဖြစ်သွားတာပြောတာ different နဲ့စိတ်နေဟုတ်ကဒါအဲ့လိုလေးအဲ့တော့ဆရာမထားကြလေဆရာဟိုဆရာစိတ်ကမနေတဲ့ဘူးလူတိုင်းကိုသိသိနေတာအဲ့တော့မနေရလာတဲ့လာတဲ့လူတွေ different နဲ့စိတ်ပြောတော့ဓာတ်ပဲလေဘုပ္ပကလူကဓာတ်လည်းပြောတော့အဲ့တော့သူတို့ဓာတ်လည်းဘာဖြတ်ပြောအောင်ပါလဲပေတော့ပြပါနဲ့ဆရာပါတော့ဟုတ်ဒီအရပြောရတာကတိတိကျကျနဲ့ဇာတ်လမ်းတွေပါလေဇာတ်လမ်းပြန်မှန်းမှာပြန်မှန်းတဲ့လူကိုမတင်လူတိတိတိနေမှုအဓိကပဲ။ဒါပြောလို့ပေါ့။ဒါလည်းသူဇက်ပိုင်ကောင်းတယ်လို့ပါဇာတ်ပြောတယ်ဆိုလေကားနိုင်ပြောတာ။သူဇက်ကလေးကတည်းကတိတိခုပတက်ဆိုအများကြီးပြောတယ်ဒီလေပြောတယ်ညာပြောတယ်စ။ဇက်အလားဒါဇက်ပိုင်ကောင်းတယ်သူဥပ္ပိုင်ကတော့အဲ့တော့ကုသိုလ်အကုသိုလ်ကိုဒီလိုရဲ့အခုကာယကဝစီကမနောကတည်းကကုသိုလ်အကုသိုလ်အဲ့လိုမသိဘူး။ဒါပေမဲ့အဲ့လည်းသူစံတော့မဟုတ်ဘူးလေ။ဒါကပညာရည်လုပ်တယ်ဆိုတာအလုံးကဒီလေးသိကြတယ်ပြောတင်တာဘယ်ရမဆိုပြောတင်တာဟုတ်လားအဲ့တော့အဲ့ဒီအရတော့မှဒီလေးလုပ်တဲ့တရားတော့မစ္စတရားကိုဖြစ်နေကြသေးတာကျွန်တော်တို့ရဲ့စိတ်တရားဒီလောက်တိုင်းတယ်လို့အာရုံရလည်းမရစိတ်အတင်းတော့ပြောတယ်အာရုံတောင်းနေတာစိတ်တရားပြောတာဒီလောက်ခါတွေကကျွန်တော်ဉာဏ်မဖြစ်ဘဲနဲ့ control လုပ်လို့မရပြောတင်တာကွန်ပျူတာဘယ်လောက်ဉာဏ်နဲ့စိတ်လောက်မဉာဏ်ဆရာပြောတင်တာဒီဟာတော့ဘောပါဆရာတို့အသေးနေရာကြီးကကွန်ပျူတာနဲ့ပို့စူပါစူပါစူပါကွန်ပျူတာအပြောနေတာဒါပေမဲ့လူတွေကအဲ့လိုဟိုကွန်ပျူတာကျမှခင်ကြီးတယ်အခုဒီခုတင်တဲ့အဲ့ကွန်ပျူတာတွေနဲ့ပို့တာလေပြောနေတာအဲ့ system တွေပို့တာလေဒါပေမဲ့ဆရာတို့ကအဲ့လိုကြီးသဘောမပေါက်ဖြစ်ကိုယ်စိတ်ကအဲ့လိုကြီးမပေါက်ဖြစ်အဲ့တော့မှသူကုသိုလ်အကုသိုလ်ဆက်လိုက်တယ်ကိုယ့်ရဲ့ကာယကဝေစီကမလောကနဲ့ကုသိုလ်ပေါ့ရဲ့အကုသိုလ်ခုမတဲ့လေဆရာကအော်လာပြီးတော့ဆရာရဲ့ရေလေးတောင်းတာကွန်ပျူတာတောင်းတာအဲ့လိုနေရတာဒါပေမဲ့ကိုကဇူရီကိုပြောပြတယ်ကဲကောင်းတာမလို့ခြင်းညာဘူးလားမလို့ခြင်းပါကောင်းတာမဖြစ်ခြင်းညာဘူးလားဖြစ်ခြင်းပါဒါပဲရှိတယ်အဲ့ကောင်းတာတော့မလို့ခြင်းညာကုသိုလ်မလို့ခြင်းဘူးလားခြင်းပါမနဲ့လာပြီးပါလားဆရာရဲ့ကွန်ပျူတာတောင်းနေတာအဲအဲနေလားကျွန်တော်တို့လူတွေကလည်းအကြောင်းမလို့ပဲတော့ဟိုပါပဲလို့ခြင်းညာအကျိုးပဲလွယ်လွယ်လေးဒါပေမဲ့အဲ့လိုကဉာဏ်ဖြစ်မလားဘုမဒီကုသိုလ် resources တွေကဒီလောက်ပေါ်နေပါလားစေတနာဘုဘုကုန်တိုင်းကိုအားလုံးကိုဟုတ်လားဘေးလို့ကုန်ရတယ်စားပြီလားကိုကဒီလိုကြည့်တယ်လည်းကကြည့်တာမဟုတ်ပြောရတော့လာပြီစားပြီလားစားလို့ရှိရလားဟာလာတာစစ်စစ်ကတော့မလာဘူးလေဒီနေ့ကတောင်းလာအမလေးကုသိုလ်အကုန်လုံးလို့ရဒီမှာမြင်တာဒါပေမဲ့ကုသိုလ်ရတူကရတယ်လုံးပါလားတော့မလို့ဘဒုတ်တဲ့ညီမတို့ပြောပြနေတယ်သူတို့ကလောက်ပါလာတော့မလုပ်ဘူးအဲ concept ပဲလေဒီ lot ကိုကျွန်တော်တိကျမကျင့်သုံး effective ဖြစ်အောင်သူများနိုင်ငံတွေမရှိတာကိုရှိအောင်လုပ်လို့ tourist attraction ရအောင်လုပ်ဒုနိုင်ငံရှိပြီးဘာမှမပြောဘူးအဲတူတူပဲအစိမ့်မဲ့တော့ဆရာပြောပြတာကကျွန်တော်တို့ရဲ့စိတ်သက်ပဲလုံးနေတာပြောနေတာအတိအပြေးလိုက်လို့ရတယ် technology ပြေးလိုက်လို့ရတယ်အဲကျွန်တော်မလုပ်ဘူးဖြစ်အော်ဘာလို့ပါတီစတေးလို့ပါဆရာကဆွဲခေါ်တယ်။ဟာ။ဥပဒေတစ်ခုလိုလို့တော့ဆရာပြောနေတာ။တစ်ခုကို level တစ်ခုတက်ပြန်ရတဲ့ platform ဆက်ရှိတယ်ပြီးသွားတယ်။အဲ့ဒီချိန်တွေရောက်တာ okay ပဲ။ဒါပေမဲ့အဲ့ step တစ်ခုကိုကျော်လိုက် overcome ဖြစ်လာ။ဒီတော့အဲ့ကော overcome မဖြစ်ဘူးဖြစ်တာ။လူတွေကအဲ့လိုတက်တက်ကြွကြွအဲ့လိုမရှိဘူးဖြစ်နေတယ်ကြာ။ဆရာကြည့်ရတယ်။အားမရဘူးကြောင်ပြောရင်ဆရာကိုယ့်ဘက်လိုအားမရသေးဘူး။တရားလို့တည်ဆိုတာထိုင်ပြီးဉာဏ်ကိုလုပ်နေတာပေါ့။ကြရတယ်ဉာဏ်ဒီဖြစ်နေလို့လုပ်ကြတာတွန်းတဲ့နေရာမှာဉာဏ်ဒီဖြစ်နေရမယ်
ဆိုင်တိုင်းရင်းနေတဲ့ခင်ဗျာဘာလို့ပါကြောက်လို့ဖြစ်နေမှာပါဒါပြောနေတာလောကတော့လည်းအတူမများသေးဘူးလက်ဆောင်ပြလူကြီးလည်းရှိလည်းမရောက်သေးဘူးတဏှာဝါစာဖြစ်နေမယ်တဏှာကမ္မနာဖြစ်နေမယ်တဏှာဇီဝတွေဖြစ်နေရမယ်ဟုတ်လားအဲ့တော့ပြောနေတာကုသိုလ်အကုသိုလ်တို့ကိုအဲ့လိုသိရကုသိုလ်လို့ရင်အကုသိုလ်ပဲဒီမှာတော့ဒုက္ခတွေအားလုံးကမကောင်းတဲ့ဟာတွေဖြစ်နေရဆိုတာကိုယ်မကောင်းတိုင်းလို့လို့ပဲဟုတ်လားအဲ့တော့ကိုယ့်ရဲ့ဖြစ်တဲ့ everything you acknowledge is responsible for your past action ပဲကိုယ့်ရဲ့ past action ပြည့်ကို responsible ပြည့်ကိုယူနေရတယ်ဒီတော့တာဝန်ယူမှုတာဝန်ခံမှုလည်းပြောလိုက်တာ accountability လည်းပြောလိုက်တာဒီခေတ်မှာဟမ်ဒါပေမဲ့အဲ့ဘုရား accountability ဒါပဲကံကံကြီးယူတဲ့ပုံပါပြီးသားပဲ all inclusive မှတ်တာအဲ့ဒါအဲ့မဲ့ဒီတော့ကံကံကြီးယူအဲ့လိုနေလားတဲ့တူရဲ့ဒီကိုမရောက်ဘူး။ဒါက apply နေလည်းမသိဘူး။ဒါကတော့ဒါမှမဟုတ်ကုသိုလ်အကုသိုလ်လေးရတယ်။ဘဝတစ်ခုကဖြစ်ဆုံး။ဒါပေမဲ့ကုသိုလ်အကုသိုလ်ကတော့ပြောတတ်မှာကုသိုလ်အကုသိုလ်လေးကိုစာပြက်ကတက်ပြက်လာတော့ရေးပါတော့ပြဿနာတက်။ဘယ်ဟာစာပြက်ဘလို့ရေးရမှမသိ။ဒီတဲ့ဘလို့ဖွင့်ရမှမသိ။စာကဘာလို့ရေးရမှမသိ။ဒီလိုဘာလဲချောက်မသိ။မှတ်တာ။ကုသိုလ်အကုသိုလ်ဆိုတော့ဒီကဲမြင့်မြတ်တဲ့ဘုရားဘုရားသိတာဆိုပြီး intro ဝင်လိုက်နောက်တော့အဲ့ကုသိုလ်အကုသိုလ်နဲ့ကုသိုလ်နဲ့အကုသိုလ်ကအကုသိုလ်ကိုပဲဖြစ်သွားနိုင်မှာရောလေရမ်းတာဖြစ်တာအဲ့ဒါဆုံးတယ်လည်းပြီးသွားတယ်ကြားတဲ့ခါတည်းကပုံကြီးဘွားတော့ခင်အာအဲ့လိုညောင်းနေအင်းစားလို့ဖြစ်ပါလားဆရာတော်လုံးတက်တယ်ဒီလိုကုသိုလ်အကုသိုလ်တင်ပြီးနောက်နေပြီးလဲဆိုဆရာ teaching system ကိုတင်တတ်တယ်သူဒီမှာအချင်းနေမရသေးလို့နော်အဲ့လိုမှပြောရင်ဖွင့်နေတာဆရာလုံးချင်တယ်တကယ်ပြောနေတာအဲ့လိုဝိုင်းဝန်းပြီးတော့ပညာတတ်တွေပဲ teaching တွေဒီလိုသင်ခဲ့ကြတာသူလည်းသူကျန်နေတင်ပြနေကြတာပဲဒီဟာကိုလည်းဒီလိုမျိုးလုပ်ကြအောင်လို့ဆရာကတို့သွားချင်တာဒီလိုအဖွဲ့အစည်းတစ်ခုဖွဲ့ပြီးတော့ကိုယ့်ရဲ့ကိုယ်ကိုယ်တိုင်ရောကိုယ့်ရဲ့ဘဝရှင်ရောကိုယ့်ရဲ့ society ရောနောက် generation တွေရောဒါလေးကိုကျွန်တော်တို့လုပ်ဖို့ရှိတယ်ဒီဟာလေးအလွန်ကောင်းမြတ်တာလူသားတယောက်ရဲ့တာဝန်ပဲဆရာပြောချင်တာဒါလည်းဘုရားကိုယေရှုဆက်တာပဲဘုရားလေးတစ်ချိန်ကဘာတရားကျွန်တော်တို့လူတွေဒီလိုသိနေခြင်းလို့သူလေးတစ်ချိန်ကဘာတင်ဆုံးတော့တက်တာခံပြီးတော့ဒါလေးကိုလွယ်ကူအောင်ပြဖို့ပြခဲ့တာဟုတ်လားအဲ့ဒါကဒါရီအစရှင်လွင်းစကားတွေပါရှင်လွင်းပြတယ်စောက်တယ်မပါဘူးအဲ့ဒီအရာတကယ်လို့ခံစားရတော့အဲ့ဒီတည်းထွက်လာတာအဲကိုကိုယ်တိုင်ခံစားတတ်မှထွက်လာတာလေနော်အဲ့လိုဖြစ်စေချင်တာဒါဟုတ်ပါတယ်ဒါမနေတော့ဟာကုသိုလ်အကုသိုလ်အများကြီးမရှိဘူးကုသိုလ်အကုသိုလ်ကကိုယ့်ရဲ့ကာယကဝစီယမနောကနေကုသိုလ်ဟုတ်ရင်အကုသိုလ်အဲ့တော့ဒီကုသိုလ်အကုသိုလ်ကလည်းမြတ်စွာဘုရားကဘုရားတရားစေချင်တာကြောင့်ဖြစ်တာသူကမနေ့ကတက်ပြီးနေရတယ်လေ။အဲကွန်ပျူတာပါအောင်လာလို့တိတယ်သူကလည်းစေနာတိုက်တွန်းတယ်ဆိုတာတက်ပြီ။ကိုကမြင်သာတော့ရတယ်။ဒီတက်ပြီးနေရတယ်သင်ပေးနေရတာ။ဒါပေမဲ့ဆရာကခုပြောတာလေးနားထောင်လွယ်တယ်ပြရတယ်။ဆရာတို့လာခပြောကြည့်ပါလား။အဲ့လိုဖြစ်စီအဲ့တော့ practice လုပ်ပါရေးပါ။ကိုကအခုလည်းပတ်သွားအိတ်ကြတဲ့ဒါလေးကိုကိုကပတ်တန်းလေးတစ်ခုကြောင့်ရေးလိုက်။ရေးလိုက်ရင်ဆရာပြောတင်တာကျန်တဲ့ဆရာပြန်သွားခဏလုံးငါးရက်ပြည့်တော့မှအဲ့ဒါမေ့သွားမှာဆရာတော်ကကြာတစ်ခုပြောပြတယ်ပြောတော့အဲ့ဒါ live မှာပြန်ဆိုတော့ကိုယ်လည်းမကြံသေးတော့အဲ့တော့တနေ့ပြောတာကိုတနေ့ခုမှတနေ့ပြန်ဖတ်လို့ရတယ်ပြန်ဖတ်ရင်ဖတ်ရင်နဲ့တော့ဆရာအဲ့လိုလေးပုံပဲနဲ့အဲ့ဒါလေးတွေခုပြောတာ discussion wine တွေပေါ့အားလုံးရင်ဘယ်နည်းကိုပါဠိစွန့်လို့ကြမယ်ဆိုတော့ဒါကြီးကွက်နောက်ကျကိုယ်ပိုင်ရတယ်ကိုယ်ရတော့သူများကိုလည်းသင်တတ်မယ်နောက် generation တွေလည်းကိုယ် lesson ကမ်းနိုင်မယ်ဆိုတော့ဒါလေးတော့ဒီဖြစ်စီဖြစ်တာအဲ့ဒီလိုကအဲ့တော့အဲ့ဒီလိုဝိုင်းဝန်းပြီးတော့ကြိုးစားကြပါကိုကိုယ်တိုင်ကခြေလုံးပြတ်လာတယ်တကယ်လက်တွေ့ဝါတဲ့ဒီဘုံကြီးပြောတော့တာကာယကဝစီယံတော့တဲ့ကုသိုလ်အကုသိုလ်လုံးလဲလို့ပဲရောက်တော့မသိတော့ဘူးကိုပြောလဲဆိုတဲ့အခါကိုလက်မှာဒါတွေကထင်ရှားမနေဘူးဉာဏ်ကူးစည်းသေးဘူးပေါ့ပြောကြည့်တာအဲ့တော့ကိုယ့်ရဲ့ကာယကဝစီယံမလို့ရတယ်ဘလောက်တိုက်လို့လဲစေနာခင်ဗျားဘုရားကဒီတက်ကြီးကမမြင်ရဘူးကျွန်တော်စေနာဒါပေမဲ့ဉာဏ်နဲ့တော့သိလို့ရတယ်ကျွန်တော်တို့အခု evidence ဆိုတာဒီသိပ္ပံညာ evidence ပြတယ် evidence ပြ evidence ပြတယ်ရုပ်ဒါပေမဲ့ကျွန်တော်တို့ကလည်း evidence ပြလို့ရတယ်အခုတချို့ပြောနေရတယ် evidence တွေ law နေတယ်ပြောသွားတာ law ဆိုတာအတူတူပဲအတူတူပဲဆိုတာဒီဘက်ကဉာဏ်တိအနေနဲ့လောကကိုမြင်သာအောင်ဆရာဘုရားကပြလို့ရတယ်အဲ့ဒီဥပမာပေးရဲ့အဲ law နိယာမအတိုင်းစဉ်းစားဒီဘက်ကလည်းအတူတူပဲဒီဘက်ကသဘောတရားလို့ခေါ်တယ်သဘောတရားကဆရာတော့ကံပြလို့နေရဉာဏ်နဲ့ပဲစဉ်းကျင်လို့ရဒီစိတ်တွေကဉာဏ်နဲ့ပဲစဉ်းကျင်အဲ့မစိတ်ရှိဘူးလားဆိုရင်ဘယ်လိုပြောကြည့်သူငြင်းလို့ပြရမှာဒါပေမဲ့ message ရော FS ပြရမှာဆိုပြဿနာနော်ဒါပေမဲ့ကျွန်တော်တို့ပြရတယ်သူတို့ကတော့ပြရတယ်
တခုတခုကိုပဲသိသွားတာစိတ်ရှိလို့သိတာစိတ်မရှိရင်မသိဘူးအဲ့တော့မင်းသိတယ်ပြန်ပါရှိလို့လဲစိတ်ရှိလို့ဒီလိုမျိုးပြောလိုက်ရတယ်အဲ့မဲ့ကျွန်တော်ကဟိုကဘယ်ဥက္ကဋ်အဲ့လိုကိုညံထဲမှာမပေါ်သေးဘူးကိုကဒီနေရာကိုချက်စားနိုင်တယ်နော်ဟိုဆရာပြောတာမသိတာကယုတ်သိတာနဲ့မသိတာယုတ်သိတာနဲ့အဲ့ဒီပြောပြောအကြောင်းကြောင့်ကံဖြင့်စိတ်တတိပြတိကလည်းစိတ်ကမလာသေးဘူးကိုပြစ်ဆက်ကမရဘူးစိတ်ရှိလို့တော့အမှန်တည်းအခုဒီဟာတွေမြင်နေရတာကြားနေရတာပေါ့ဒါကယက်တိနေတယ်ဒါပေမဲ့အဲ့လိုမြင်နေရတာကြားနေရပါရှိတယ်လို့စိတ်ရှိလို့အဲ့စိတ်ရှိရတော့တက်တည်ရတက်တည်ဆိုပါဝါပါဝါမမြင်ရဘူးလေလား explain လုပ်နိုင်ရမယ်သူများတို့ဟိုရှင်းသွားအောင်အဲ့တော့သူများတို့ရှင်းဖို့ဆိုတော့ကိုယ်ကိုယ်တိုင်လည်းဒီဘက်ကရှင်းတာပါသဘောပေါက်တာပါအဲ့တော့ကိုယ်ကိုယ်တိုင်သဘောပေါက်ဖို့ဆိုတာကို experience များမှာလောကမှာ experience လေးဘယ်လိုဆိုရလဲလို့သဘောပေါက်ပါ experience ရဟုတ်လားဒါမှမဟုတ်တရားတော့အားထုတ်ရတဲ့ဆိုတော့ဘာမှလုပ်တာမဟုတ် experience များများယူရတာဒါကအဲ့တော့အဲ့ဒီတရားအားထုတ်တာသူ experience ကတမရ experience concentration ပဲ experience ဖြစ်ဖြစ်နေတယ်ဒီမှာဝိပဿနာပဲ experience ဖြစ်အဲ့လိုနားမလည်ဖြစ်နေတယ်ကျွန်တော်တို့ကအဲ့တော့ question လာရင်များပြန်ဒီတမထ question ကိုနေရတာဒါပြောနေတာအဲ့လိုဆရာပြောတာဒီဟာသူကဟိုဟာအဲ့လိုဆရာခေါ်တဲ့ line up ကိုမရဘူးဒါပြောနေတာဆရာအများနဲ့သဘောပေါက်တယ်အဲ့ဒီလိုဆရာပြဿနာမရှိဆက်စိတ်ရှိလက်ရှိခေါ်ပါเสียเสียตะกะละเสร็จๆเสร็จๆขอมาเว้ยทุไลท์ไทม์ไลน์เนี่ยระบายมั้ยฮะล่ะเนาะเดี๋ยวเว้ยเออแล้วกู้ตัวอาคู่ตัวตัวว่าดูดีเสนานี้ตัวว่าอนาคตก่อนเนี่ยไอ้ลูกจะเกรดลงเนี่ยตัวอ่ะทุกทุกคู่ตีลงสิดิอ่ะตะโกนไอ้ไอ้เบตตาตอตรุตีอย่างอมลีจี้จิตอ๋อดูนี่อธิจี้อ๋ออกงลงแตกเนี่ยอนาคตก่อนเนี่ยตัวก็เลยชี้ด่าออกมาดิกูกูเรียนแล้วผิดตัวเว้ยแต่กูแล้วไม่ท้าได้ว่าอพรีชีแล้วไม่ลงแตกกูตัวเนี้ยแหละไอ้ลูกผิดเนี่ยดูอ่ะအဲ့ဒုဘကဉာဏ်အားနဲ့ဒုဘကဖြစ်တာအဲ့ဒါကိုတော့တို့လုံးဝမယ်ဆရာပြောနေတာကိုယ်ခွဲလေဟုတ်လားဒီလို exposure ရနေတဲ့အနေထားမျိုးမှာတို့မကြိုးစားရင်တို့ဉာဏ်လို့ပဲ exposure မရလို့မသိလို့မကြိုးစားရပြဿနာမရှိသေးဘူးတို့မြင်လဲမြင်တယ်ကိုယ်ကိုယ်တိုင်လည်းကြုံနေရပြီဒီလိုနေအနေထားမျိုးမှာတို့မကြိုးစားရတို့အဲ့ဒါတော့မဉာဏ်သိဘူးလို့ဆရာဒီလိုပြောချင်တာဒါတော့ဟိုဆရာဘလို့ဒီလိုမဟုတ်ပါဘူးဟုတ်လားတရားပြောတဲ့သူတွေနားလည်နေရအဲ့တော့ကုသိုလ်အကုသိုလ်လေးကိုသူများသွားပြောရင်တော့ဗျာဘုရားပွင့်မှသိတယ်ဆိုတာကတန်ဖိုးတားကြီးတော့သူကကိုယ်ကိုယ်တိုင်မှာတန်ဖိုးကြီးမှမသိဘူးဖြစ်နေသူများတန်ဖိုးကြီးအောင်ပြောဖို့နေတယ်သူကကိုယ်ကိုယ်တိုင်မှာတန်ဖိုးမထားဘူးဖြစ်နေတန်ဖိုးမသိဘူးဖြစ်နေလို့နော်အဲ့တော့ဒီကုသိုလ်အကုသိုလ်ဘုရားပွင့်မှသိတယ်ဆိုတာကိုယ့်ရဲ့ကာယကံဝစီကံမနောကံတရားကုသိုလ်ကိုရဲ့အကုသိုလ်ဘယ်လိုမှမသိဘူးတို့ကိုယ်တိုင်ကိုဒီတော့မသိခဲ့ဘူးလားယသနာတို့ကဒီလိုကလာကိုယ်ပဲလေကကုသိုလ်အကုသိုလ်ပြောနေကိုယ့်ရဲ့ကာယကံဝစီကံမနောကံတရားကုသိုလ်ဘောရဲ့အကုသိုလ်သူမသိတဲ့အတွက်ကုသိုလ်ဘောအကုသိုလ်လို့သိလာလို့ကျေလူတွေကတော့ပြည်လဲကောင်းတာဖြစ်တယ်လားသူတို့ကပြည်လဲကောင်းတာဖြစ်တယ်ကောင်းတာဖြစ်ကောင်းတာလို့ဘယ်ရှိပဲအဲ့ကောင်းတာလို့ကပြဿနာပဲကောင်းတာလို့ဆိုတာကိုယ့်ရဲ့ကာယကံဝစီကံမနောကံတရားကောင်းတာဖြစ်ဖို့ကဉာဏ်လို့သွားပြီတကယ်တကယ်ကြီးရအဲ့ဒါကိုဘက်ကင်ထဲမှာပါတယ်ဘက်ကင်ရှိပါဖြစ်သွားသမာဓိတိဉာဏ်တစ်ခုရမှာပညာတဲ့ဉာဏ်တစ်ခုရမှာဆိုအဲ့တော့ကုသိုလ်အကုသိုလ်ကိုတော့မှာဒီမှာခုဆရာပြောတာဒီကုသိုလ်အကုသိုလ်တော့မပုံမြဲလားရှုတော့အမျိုးမျိုးဟာပြောလို့ရအဲ့တော့ဟုတ်ပြီအဲ့တော့ကျွန်တော်တို့ရဲ့ဒီကုသိုလ်လို့ရအကုသိုလ်ပဲတဲ့အကုသိုလ်ကိုပဲရောက်တယ်နိဗ္ဗာန်ရောက်တယ်ဒါလေးကအရေးကြီးတယ်နော်ဒီကုန်ပြီးဆက်လေးပြန်မယ်ကိုယ့်ရဲ့ကာယကံဝစီကံမနောကံနဲ့ကုသိုလ်ဘုရင်အကုသိုလ်ဒါဟုတ်သိဒီဒီရတာအဲ့တော့ကုသိုလ်လည်းပဏ္ဏမျိုးပဲရှိရဲ့လားမျိုးပဲရှိရဲ့သာနာသီလတမာတိဥပဒနာပဲအမလီကိုယ်ကိုယ်တိုင်အဲ့လိုဒီကောကုသိုလ်တော်ကစိတ်ထဲမှာအဲ့လိုကြီးစစ်စစ်မတိတည်ရတာမဟုတ်ဘူးအဲ့လိုတည်ရအဲ့တော့ဟုတ်ပြီဒါအကြမ်းပြန်ဒီလောက်ကြည့်အဲ့တော့လက်တွေ့ဘဝမှာဒီတုတ်တန်လေးဝတ္တကာဘုံတိုင်းရဲ့စိတ်ထဲတို့ကဒီမြင်တဲ့တိုင်းပြောတယ်ကြားရင်ကြားတယ်လည်းပြောတွေ့ရင်တွေ့တဲ့တိုင်ပြောတယ်သိရင်သိတဲ့တိုင်အဲဒီဘူးတော့မှသူကစိတ်တက်တက်ပေါ်လာမှာကို system ပဲဖြစ်အောင်လုပ်တာဟုတ်လားယသဝဗျာယန္တာဖြစ်တဲ့ဘာလို့ကြာဘုရားယဟန်ကြီးနဲ့ဘာရိယတာရုစရိယကိုခေါ်တာဒီလေးခုနဲ့ယန္တာဖြစ်တယ်ဒီခြင်းကမတက်ကြားရင်ကြားရမတက်တွေ့ရင်တွေ့ရမတက်သိရင်သိရမတက်ဣတိတိတမတက်ဘဝိတိတုတိတုတမတက်ဘဝိတိဒီကုတိကုတမတက်ဘဝိတိဝိညာဉ်တေဝိညာဉ်မတက်ပရိသေအဲဒီဘူးလည်းပြောယန္တာဖြစ်တယ်ခုဖြစ်ကြတယ်အာဒီလိုဖြစ်ပြသွားပြီလားအဲ့ဒါဘုရားတန်ဆီလိုက်တင်းပြီးသွားပြီဘုရားတန်တာကတော့ပြီးသွားတာပဲ
ဲ့လားခဏတည်းမှာအေးမြင်ကမတက်ရတာမဟုတ်လားဟောဒါဒါနဲ့တည်းရမှာဒီနေ့တည်းနေမယူရဟုတ်ပြီအဲ့တော့မြင်ရင်မြင်ရသူကမြင်တဲ့တိုင်းပြောတယ်ကွာလက်ဆောင်ကမြင်တဲ့တိုင်းလည်းမပြောရပြောပါလဲပြောတယ်လည်းမယူမပြောဘူးလေစွန်တပတ်လည်းဇာနောက်စစ်တက်လာကုသိုလ်အကုသိုလ်အတိတ်ကနောက်စစ်တက်စွန်တပတ်ဖြစ်သွားဒီကုသိုလ်အကုသိုလ်တွေမှာလည်းနေလာအစွန်းတစ်ပါးလေးစပုံသွားပြီကိုကဒီညာလေးကိုလေးတန်သုံးသက်တိုင်နဲ့ရေးချင်းမရှိတော့အဲ့လိုတွေဖြစ်နေလို့ကိုကအပေါ်စိတ်ကကြည့်တယ်ကိုကဒါကိုဖတ်ပြီးတော့မနေကျွတ်နေရတာကိုစင်ကဒါလေးကိုကြက်နေရတာစိတ်ထဲကိုကအဲ့လိုလုပ်ရအဲ့ဒီကကိုကအဲ့လိုတွေမှလုပ်ရတော့ဒီပေါ်ကိုကသုံးသက်နိုင်တဲ့နေတာမရှိဘူးကိုစက်တက်မှာကိုကြွမ်းမကျင်သေးပဲနဲ့ကိုကနေပြီးတော့ဒီပေါ်ကိုကျွန်တော်မသွားနိုင်သေးဘူးနမတိကစက်တက်ကြွမ်းကျင်မှုလို့ရတယ်စံပြကြွတဲ့မို့ဆိုတဲ့ experience လို့ရတယ်။ဒါမှမဟုတ်ဆရာ discuss တွေလုပ်တာ group တွေဖွဲ့ပါဒါလေးတွေပြောဆိုဆွေးနွေးကြပါဆိုတာအဲ့လိုလုပ်စေချင်တာဆရာပြောခဲ့တာ။ဟုတ်လား။ဒါလေးကအဲ့တော့မှမြေသားကိုကုသိုလ်ဖြစ်ရင်ပြောကုသိုလ်ဖြစ်ရင်မပြောနဲ့ပြောမယ်လို့လည်းမယူနေနိုင်။မြေသားကိုမပြောဘူးလို့လည်းမယူနဲ့ကုသိုလ်ဖြစ်ရင်ပြောကုသိုလ်ဖြစ်ရင်ပြောနဲ့အဲ့ဒီစီမံပြိပလာရအောင်ညံပါသွားပြီ။ဒါတော့ကိုယ်ဘာဖြစ်လဲပြောချင်ပြောချလိုက်တာဘာဖြစ်လဲမန္တာပြောတာဟာမကြောက်ဘူးရတော့မကြောက်ဘူးသူကအဲ့လိုဖြစ်နေတာဟုတ်လားမပြောချင်ဘူးမပြောချင်မှမပြောလဲအိုပဲအလကားပဲဘာအဲ့လိုဖြစ်နေပြန်တော့ကျွန်တော်တို့ကအဲ့တော့ဟိုဘက်ကလည်းသူမှမပြောတာဘာဖြစ်လဲဘာဖြစ်ကုန်ကြတာတော့ကျွန်တော်တို့ကကျွန်တော်တို့တွေကအဲ့လိုဖြစ်နေကျွန်တော်ကဉာဏ်မတော်ဘူး emotion တော့ပဲခံစားမှုတော့ကိုင်းတယ်လိုက်ကြတယ်ကျွန်တော်တို့ကအဲ့လိုဖြစ်နေတာတော့အဲ့ခံစားမှုတွေကိုယ်သိဒုက္ခပြပါတယ်ဒါပြောလဲဉာဏ်ဝူးစည်းပါခံစားမှုကိုယ်ဝူးစည်းပါတယ်နော်ဒါလေးကအရေးကြီးတယ်ခံစားမှုဆိုတာကိလေသာဝူးစည်းသွားတာဘာတော့ကောင်းအောင်ပြောနေရခံစားမှုတွေကအပ္ပတော့ကိလေသာဝူးစည်းသွားပြီဆိုတာလို့နော်ဟုတ်ပြီအဲ့တော့ဒါကုသိုလ်အကုသိုလ်လေးအဲ့တော့ကုသိုလ်ကနှစ်မျိုးရှိရယ်ကံကုသိုလ်နဲ့ဉာဏ်ကုသိုလ်ဆိုတာလေးကဘာမှမခက်ဘူးနော်အဲ့မဲ့ဆရာဘာလို့ထပ်ပြောနေရတော့အနာတဲ့လူတွေသိအောင်နာမိကလူတွေကဘာမှစိတ်ထဲမှာဒီတော့ surprise ပြအောင်လုပ်ထားတာဒါလေးလိုနော်အဲ့လိုဖြစ်ဖို့ဆိုတာလေအဲ့လို discussion ဝိုင်းနေတာဒီကုသိုလ်အကုသိုလ်တွေတရားကပြောမယ်ဆိုတော့သူကဒါအိမ်ကနေပြင်ရတယ်အစီအလုံးလာနေစီလို့ဒီချက်တွေအဲ့ကြတော့ကိုယ်ထဲမှာတကယ်ရောက်လာလို့မဟုတ်ချင်အဲ့လိုလူရတာဝန်ယူဖို့ responsibility ရှိမှတကယ်လုပ်တာတာဝန်မရှိတော့သိမလို့ဖြစ်မှုတွေဟာခဏငါဒီအကြောင်းတွေကိုငါတာဝန်ယူပြီးပြောမယ်လို့ကိုယ်အိမ်ကပြင်ပြီးအဲ့ဒီကသတိပုရိယသမားလေးကပါနေပြီလေကျွန်တော်တို့ကကျွန်တော်တို့အဲ့လိုနဲ့ပဲတဲရမှာတိတ်ရောအပယ်လည်းတိတ်ကြောက်တာမဟုတ်ဘူးဘာသာကပြောနေတာဒါအထုတ်လည်းတော့ဒါလည်းမအားထုတ်နိုင်ဘူးအဲ့လိုလေးနဲ့သွားမှာကျွန်တော်တို့ဘဝတစ်ခုနော်အဲ့လိုလေးနဲ့အများကြီးအများစုပေါ့နော် general ကိုဆရာပြောတာပါဒီကဲလုံနိုင်ရင်လည်းကောင်းပါလေဆရာတို့လုပ်ပါနော်အဲ့တော့ကံကုသိုလ်နဲ့ဉာဏ်ကုသိုလ်ဘာမှမခက်ပါအောင်ဒီစေတနာလေးကဘုရားဘုရားသိတယ်ဆိုရဲအတွက်ကော်ဖီလေးတောက်ပါအုံးဆိုလဲစေတနာလေးကပေါ်လဲပေါ်တယ်အုံးပါလဲထုံလဲထုံတယ်အဲ့ဒါပြဘုံလေးစားမှအုံးဆိုရင်နောက်စေတာပေါ်လဲပေါ်တယ်ကျုပ်လဲကျုပ်တယ်ဇေနွေးတော့ပါအုံးဆိုလဲဇေနွေးစေတာပေါ်လဲပေါ်တယ်အဲ့ဒီစေတာတော့ပါမတူဘူးကော်ဖီစေတာတခုမုတ်စေတာတခုဇေနွေးစေတာတခုဘာလို့ပြောရလဲစေတာလေးကပေါ်လဲပေါ်တယ်ကျုပ်လဲနောက်ကထပ်ပြီးပြောရင်နောက်စေတာတခုပဲဥပမာပန်ကြီးစရာလောဘပြောတာပန်တော့ကြည့်ဒီပုံတိုင်းကြည့်ဒီနားလေးပဲကြည့်ပန်တာကြည့်လိုက်ဒီပုံပဲပေါ့ဗျဘေးလေးလည်းလည်းရွှေ့လိုက်ပါတယ်ရှိလေလားရှိတော့ဘာကြက်ဒီအရင်ပုံပြန်ပေါ်တာနောက်တဲ့လူပဲနောက်တဲ့အဲ့ဒါလို့လို့တဲ့အဲ့ဒါလောပြန်ဉာဏ်ထဲမှာပေါ်နေရပေါ်နေရမှာပြောပြတယ်ဆရာကဒီရာကြည့်တယ်ကိုပဲကြည့်လိုက်ပြန်ကြည့်တယ်ခုနကအတိုင်းမဟုတ်ဘူးနောက်တဲ့လူဉာဏ်တဲ့ကိုဘက်ကလည်းနောက်ပုံရင်းတခုပဲမျက်စိရဲ့မှာလည်းမြင်သိကလည်းနောက်တယ်ကိုလည်းအာရုံနောက်တခုဒီကလည်းမြင်သိကတခုကိုဘက်ဆိုရင်ကိုဘက်အာရုံနဲ့ကိုဘက်စိတ်ဒီဘက်ကြည့်လိုက်ရင်ဒီဘက်အာရုံနဲ့ဒီဘက်စိတ်ညဲလားအဲ့ဒါကိုစိတ်ထဲတော့ပေါ်ဖို့ရည်ကြည့်တယ်တကယ်ပေါ်မှာသီအိုရီနဲ့စင်တင်ပြောတာမဟုတ်ကိုကိုထဲမှာတကယ်အဲ့လိုဖြစ်နေပါလားလို့မြင်အောင်ကြည့်ရအောင်အဲ့တော့ changes everything changes အခုတည်းကျော်ဆက်ပဲမင်းထဲမှာပဲပြောင်းနေတာကျွန်တော်တို့အပြင်ပြောင်းနေခင်းနေတယ်ဒီလိုပြောတာဆရာပြောပြမယ်ဆရာတက်ခွဲတဲ့ယတနာအဲ့လိုတက်နေတာဆရာစားလို့တကယ်ကြီးတွေစားလို့တာဆရာအဲ့လိုပြင်းနေကိုလေးကဟာဒါပေမဲ့သူတို့ကလို့မပြောရဘူးပြောတာမင်းတို့ဥပမာလူရှိတယ်ပေါ့နော်ဒီဘက်ကြည့်နေရင်ငါဒီဘက်ကိုသူ့ကိုနာမည်သိတယ်ကိုဘက်ကြည့်လိုက်တာနဲ့ကိုဘက်လူဘက်ဟိုသိသွားပြီဒီဘက်လူမရှိတော့ဘူးဆိုတော့
ဝါသန်းတယ်ဒါပေမဲ့ဒီဘက်ကြီးဒီဘက်ကြီးကဘယ်ဘုံမင်းတွေတော့ဘုံမင်းတွေလည်းဘာမှမဆန်းဘူးလေအဆိုးဘာသက်တာတဲ့ငါကျွန်တော်လည်းအသူတို့ပြရတာဗျာဒီဘက်ကြီးဒီဘက်ကြီးကလည်းဘုံမင်းတွေလည်းဘုံမင်းတွေကလည်းဘာဆန်းတယ်ဟုတ်ကျွန်တော်ပြဿနာတဲ့ကကိုကဒီထဲပြောင်းတာသိနေတာကိုတည်းကဒီထဲပြောင်းတာသူတို့ကဘုရားဘုံမင်းကြီးတို့ဘုရားတင်တယ်ဒီဘက်ကြီးဒီကနေတာပဲအဲ့အမင်းဘာဆန်းတယ်ဟာပြဿနာပဲဒါကတော့ခက်သွားတယ်အာရမဏပစ္စည်းရောအာရုံကြောင်းနိုင်စိတ်ကြောင်းနေတယ်ဒီဟာတွေကိုကျွန်တော် basic တွေပဲတင်မယ်အဲ့လိုလဲသွားပြောတော့ဟာတဏ္ဍာအဲ့လိုတက်ကြတာပေါ့သက်ဆရာပြောပြမယ်ဆရာသာတင်နေတယ်ပြောပြတာဆရာဓာတ်ကြီးပြသန်းတယ်တကယ်ကြီးတွေပြမတရား2000ဒါ6ခုပါဆရာတရားလုပ်တာဟို2005ခုဒီသတင်းကြော်လာပြီနေပေါ့အဲ့ဒီတော့အော်တိုဘာလောက်လုပ်တာတရားစာခံခဲ့တာအော်တိုဘာလောက်မှာဒီစက်ပါကျန်တော့ဒီပိုင်းမတ်ပါအနက်တိုင်းကျေသွားငက်ကတော့ဒီမှသိတယ်ဘာမှမဟုတ်ဘူးဆရာအိမ်မှာပဲဘုန်းကြီးကထိုင်နေအိမ်မှာတရားလေးထိုင်တော့လမ်းလျှောက်လိုက်တာလမ်းလျှောက်လိုက်တယ်ကွာထိုင်တော့တမားလေးပဲဘာမှမသိထိုင်နေတော့ဒီအားလုံးကဒီလက်ဆိုင်ရဲ့ခြင်းကိုထိုင်ရထားလိုက်တဲ့အချိန်မှာတော့အဲ့တမားလေးကပါဝါချိန်ပါလာဘုန်းကံကစိတ်ကငြိမ့်နေတာလမ်းလေးလျှောက်တော့နှစ်ခုချီအောင်နဲ့ကျန်တဲ့တိုက်လိုက်တဲ့ဒီမှာသိလိုက်ပေါ်သွားဟာအရင်တော့ဒီချီတော့မှာဒီမှာသိတယ်ဆိုတော့မသိဘူးလေကိုကဒီဘက်ကပဲသိနေတယ်ကိုကချီရလို့ဒီကသိနေတာလေပြောတင်တာကဒီကပဲဟိုလိုက်သိနေတာပြောတင်တာမဟုတ်လေဒီစိတ်တရားပဲရရလိုက်သိနေတယ်ထင်နေတာအော်တစ်ခုတိုင်မှာဒီသိတာကငါနဲ့မဆိုင်ဘူးကိုကသူချီလို့သိသွားတာပဲဒီဝိညာဉ်ကသူသဘောသူဆောင်ရပြရရှင်းပြရနေတာတကယ်ဖြစ်တဲ့ရှိစရာဉာဏ်ကတအားပြန်တာလုံးဝတစ်ခါလည်းပြင်တယ်လို့ပြောတာဟုတ်တော့လောကီကုမအနတ္တပါလားလို့ပြင်သလားကိုနဲ့မဆိုင်ဘူးသူသဘောသူဆောင်ကိုဖြစ်နေကြပါလားလို့နေတဲ့အချိန်မှာအဲ့လိုမြင်သွားတော့ဒီလိုခြေအောင်နဲ့ကျန်တဲ့ဒီလိုဝင်းချင်းပေါ်တိုင်းပဲအဲ့လိုတွေမသလားဘူးအဲ့ဒါတွေအတန်းနဲ့ဘက်စပက်စစ်တဲ့လိုပြင်စိတ်ပေါ်တာမဟုတ်လည်းသိတာဒါပေမဲ့ကိုတကယ်ဖြစ်လိုက်တဲ့အချိန်မှာဟာလောကီကုမအတ္တဆိုတာမျိုးအားလုံးကအနတ္တဟိပါလားဆိုအဲ့လိုကြီးပေါက်သွားပေါက်လဲသွားတော့တကယ်ချင်းတွေမန္တလေးရန်ကုန်ကမန္တလေးတပိကျောင်းတော့မန္တလေးတော့အကွက်တအားပြောချင်တယ်။အကွက်တခါမှမတွေ့ဘူးမတွေ့ဘူးလားဒီလိုကြီးပြင်တော့တကယ်လေးလေးခေါ်ဘယ်တော့ဆရာဟိုနေခေါ်ခေါ်လက်ခုပ်ကြည့်ပြ။မမီနဲ့မမီနဲ့ဟာအမမီနဲ့မမီနဲ့ခုတည်းကြီးတာပဲလေ။မီးမီးဆိုလားခက်တော့ပြောတော့ဆရာပြန်ပါဆက်လက်ခုပ်ကြည့်ကြီးတာဘောလက်ခုပ်ကလေးလို့မမီးတာပဲဆိုတော့ဟာတကယ်လား။အတဲ့ကိုပဲဒီတော့ဒီကောင်မစိတ်ပါပါသေးလားဒီနေ့မှာတက်လာတာကြည့်နေတာကကိုကဒီဟာကိုသဘောပေါက်သွားလောကကြီးတစ်ခုလုံးကအကြောင်းအကျိုးပဲအကြောင်းတိုက်ဆိုင်လို့ရှိရင်လည်းဘာမှမဖြစ်ချင်လို့ကိုမရဘူးအကြောင်းမပြည့်စုံတယ်ဘာမှဖြစ်ချင်လို့ကိုမရဘူးဆိုတာကြီးကိုတကယ်ပေါက်မြင်သွားတာလောတစ်ခုအနေနဲ့မြင်သွားတာဒါပေမဲ့တကယ်ချင်းတွေပြောရတော့မယ်ဆိုတော့ကိုကလက်ထုတ်ကြည့်ရတာပေါ့အကြောင်းနဲ့တိုက်ဆိုင်မပေါ်ဘူးမဖြစ်ချင်လို့ကိုမရဘူးဆိုတော့ကိုကမမီနဲ့မမီနဲ့ဆိုလည်းမမီတာပဲလေနမ့်လိုက်တဲ့ဒီမီဆိုလည်းပြောပြပါဆက်မဲ့ကွာလေလက်ပုတ်ကြည့်လို့ပြီးတာပဲဒီကောင်ကတရားကြည့်လိုက်ဆိုရုပ်တည်တယ်ဖြစ်တယ်ဖြစ်တယ်ရုပ်ပဲဖြစ်တယ်တရားလက်ပုတ်ကြည့်ပြီးတာလက်တာတဲ့ဆရာရှင်ကအဲ့လိုစားခဲ့ရတာပေါ့အဲ့ဆရာရဲ့တရားကဆရာစားနေမဆိုင်ဘူးဆရာတရားဒီမှာဆရာဘာမှလို့အဝိဇ္ဇာဖြစ်တဲ့အရာတွေပါတယ်မသိဘူးအဲ့ဒီကဆရာတကယ်ပြောပြတာဒီကသိတဲ့အချိန်မှာအဲ့တော်ကြီးမသိဘူးစားလေးလူကြီးကအများကြီးသိတယ်ဆရာတရားစားသိတဲ့နေရာအဲ့လိုဖြစ်ခဲ့ရကျန်ရည်ရယ်အဲ့လိုပြန်ရမယ်ရတော့ပြအလုပ်ပြန်လဲဆိုဆရာလက်ဒီလိုဆရာလက်အပတ်မရှိတာတကယ်ကြည့်ကြည့်ဘယ်အနေနဲ့လုပ်ရမလဲဒီအရေးလူထားကြည့်မမြင်တဲ့လူလို့မရဘူးမင်းမမြင်တဲ့လူနဲ့တွေ့ကြည့်မြင်နေတော့ကြာဘူးအမေဘာဆက်လိုက်လဲ message ချာမြင်တာပဲဘာလို့မြင်တာမတို့မှမရတော့ဘူးဟောလည်းရုပ်ကြည့်နေတယ်လည်းမပြောတယ်အဲ့ဒါဖြစ်နေတာအဲ့ရုပ်ကြည့်လို့မပြောတယ်ဘူးဆရာဖြစ်ကြတယ်ရုပ်ကြည့်တာဒီအခွဲတွေကတော့သိကြတယ်များနေတာလို့အဲ့တော့ဘယ်ကြမှာတည်တယ်လို့ဝေဘူးဆရာလေးရဲ့လက်ညှိုးတာတပါးကိုခေါ်တဲ့စာရင်းရှိတယ်ဟုတ်တယ်ခင်ဗျာဝေဘူးဆရာလေးကတရားချောက်ရတကယ်အရာရှိလေးပါဗျာဆင်ပြားသူကဒီရုပ်တည်နေတဲ့အကြောင်းလေးကိုခေါ်ခိုင်းတာပေါ့နော်အဲ့ဒါကြီးကွာတဲ့မင်းတို့သိပြီးသားနေပါတဲ့အဲ့ဒီလုံးမနေနေတော့တယ်ဝေနိုင်ဒီထွက်တိုင်းဒီတတိတဲ့ဒီတတိတဲ့ဒီ24နိုင်ကိုပြတ်တာလုံးပွားတော့အဲ့လူတွေမျောနေတာအဲ့ဒါကိုမမျောလည်းဘူးဖြစ်နေတာလူတွေကဒီဟာတွေပဲနာကျင်သိချင်းပါဆရာတော်ကဘာလို့ဟောမှလဲခုလက်ဆရာဝတ်လည်နေပြီဟာလေအပွဲတွေကဘုရားပြောလေးတရားတစ်မျိုးဆရာပြောတာတစ်မျိုးတော့ဆရာဒီကတော့ဒ
ရင်ဆိုင်နေရတယ်ကိုယ့်ဘက်ကိုအပြိဆရာအဲ့ရတက်လာတာဟုတ်တက်လာတော့ဒီလက်မကြည့်ပြလဲဘက်ကဘလို့မှဆရာနဲ့သဘောမပေါက်ခဲ့ဘူးဒီဘက်မြင်လိုက်တယ်နဲ့ဆရာဖြစ်ပြဆိုတော့ဘာမှမဟုတ်ဒီဘက်မြင်ကိုယ့်ဘက်လိုတယ်နဲ့ဒီဘက်မရှိဘူးသိတာဆိုတော့ဆရာနဲ့ဒီအာရုံနဲ့ဒီစိတ်ပြတယ်ဆိုတော့ဘုရားရှင်ကဥစ္စာဒီအာရုံနဲ့ဒီစိတ်ရှိလေးလားဒါပေမဲ့ဒီကတော့အခြေခံဉာဏ်နဲ့မှဒါချင်းသွားဖို့ပဲစိတ်ချင်းမိရတဲ့ဘလို့မှစအနာကိုတခုမှမကြံခင်ဘူးဆရာစိတ်ခဲ့ရလူရမဟုတ်လေကြံနေရတယ်ပြဿနာပဲဒီနှစ်ခုပဲဆရာပြောတင်တာအဲ့ဒီနှစ်ခုပဲကွဲနေရအမှန်တော့ဒီဟာပဲအတူတူပဲ तू က decide မဖြစ်တာဉာဏ်ထဲမှာဉာဏ်ကမဖြစ်ခဲ့တာမဖြစ်သေးတာပေါ့မသိတာမဟုတ်ဘူးဒီဟာတွေပဲလုပ်နေတာပဲဟုတ်လားအဲ့တော့ဟိုဆရာဖြတ်သန်းခဲ့တာတွေကဒီလိုဖြတ်သန်းခဲ့တဲ့ခါကျခုဒီလိုပြင်ပြတဲ့အခါမှာဟိုဘက်ကမျောလင့်တာတလုံးဖြစ်တိုင်းတယ်ဆရာပြောတင်တာဆရာ appreciate လုပ်ပါတယ်ဒါပေမဲ့ခေခေဖြစ်သွားဖို့အရေးကြီးတာဒီစကလုံးကြီးကတက်ချင်တာတက်ဆရာပြဿနာ ladies ဘာလို့ဆရာပြော ladies ဆရာတော်ပြောရွာမင်းဝေနာပေါ်တော့စိတ်ပေါ်တော့မှတ်တယ်ပြဿနာမရှိဘူးကွာအဲ့ဒါဖြစ်တိုင်းဖြစ်တိုင်းမင်းခန္ဓာကိုယ်လေးဟာတကယ်တွေ့တာမင်းတကယ်သိမှာပဲလေစကလုံးတက်တာတော့မှတ်တယ်ပြဿနာမရှိဘူးကွာတို့အဲ့ဒီစကလုံးကကိုညင်းခုန်နေကြပြဿနာအဲ့လိုဖြစ်တယ်အဓိကတတိယအဓိကကြလေတတိယကဲလို့တို့ဓာတိအပေါ်ကမြင်ရတာမြင်ရတာဒီအကြောင်းတွေပဲပြောနေကြတယ်တော့ကအဲ့ဒါလည်းဆရာပြောပြအောင်လေလူတွေစကားခံကြတာနားထောင်ကြည့်သူရှိမြင်ရတာဒီခုမှမပြောဘူးကွာဟဲ့လားဟာလူတွေကလည်းလူတွေကတော့ပြောင်းပြန်နေမှသူလုံးနေတာအာအဲ့ရှိမြင်ရတဲ့အကြောင်းတွေမဟုတ်နားထောင်ကြည့်သူတို့ဘယ်မှမရှိတာတွေပဲကိုပြောနေကြတာဆိုတော့တို့လူတွေကတကယ်ဟိုဟိုပြန်တကယ်အရှိတရားတွေကိုမြင်တာလို့ဖြစ်အဲ့လိုတွေတွေ့ရတော့ဇာလန်းတွေကကိုဘောကိုရင်တော့ဟုတ်တယ်ထင်ကြတယ်တို့ဘာမှမဟုတ်တာတွေပေါ့လုံးနေကြတာပါလားဆိုတော့တွေ့လာမှဖြစ်ပါအဲ့တော့ပြင်နာဒီကံကုသိုလ်နဲ့ဉာဏ်ကုသိုလ်လေးပေါ့နော်ဒီဆရာပြင်နာ conflict တော့ပါအုံးဆိုလဲစေနာလေးပေါ်လဲပေါ်လဲချုပ်လဲချုပ်ကြတဲ့ကိုယ့်အဖွဲ့တွေဘာပဲပြောပြောဒီတော့တိုင်းတယ်ပဲလို့ယူဆပါတယ်ဟုတ်လားအကောပုံလေးလဲလုပ်ကြည့်ပါဟုတ်လားယေတုလေးတော့ပါအုံးဆိုလဲစေနာလေးကပေါ်လဲပေါ်လဲချုပ်လဲချုပ်တယ်ဆိုလဲဒီဟာလေးကိုသိလို့ရှိရင်ပေါ်လဲပေါ်လဲချုပ်လဲချုပ်တယ်ဆိုတော့အဲ့ဒါဒေတာပဲရဉာဏ်မလားလေသုံးတတ်ချက်မလားလေအဲ့ဒါတခုခွဲစားပါဒေတာကိုတင်လိုက်တယ်အဲ့တော့ conflict တော့ပါတယ်စေနာပေါ်လဲပေါ်လဲချုပ်လဲချုပ်တယ်ဆိုတွေ့သွားတွေ့ရင်ဒီကဘာသုံးတတ်မှာဒီစေနာဘလို့မှမပိုင်ဘူးပိုင်လို့လည်းမရဘူးပိုင်လို့လည်းအဲ့ဒါလေအဲ့ဒီဟာအဓိကလို့တင်ကိုစေနာဖြစ်တဲ့ကအဓိကမကြဘူးဒေတာတစ်ခုပဲဒါကတမာရီရှိရင်ဟိုတိုင်းမှဆိုသိတယ်တမာရီအစ်စ်ပဲဝိပဿနာအစ်စ်ပေါ့ဝိပဿနာဉာဏ်ဉာဏ်ဆိုတာဒီစေနာလေးကတဘာဝတရားလေးကြောင်းကိုက်ဆိုင်ရင်ပေါ်တယ်အကြောင်းကိုရှုပ်ပြောတယ်ဆိုတာအဲ့ဉာဏ်ဖြစ်သွားတယ်လောထုကိုယ့်ကိုတိဆောက်ရတယ်ကျွန်တော်တို့ကအဲ့ဉာဏ်ကိုတိဆောက်ခဲ့ရတယ်အဲ့လိုနောက်ပိုင်းတုံးသက်ဆုံးဖြတ်တဲ့အလုပ်တွေမလုပ်ရဘူးတရားပွင့်တာတုံးသက်တမှုဆုံးဖြတ်မှုဓမ္မတိတ္တပါဓမ္မဒိဋ္ဌိ right thought right view ရတူရဘူးအဲ့ဒါဉာဏ်ကိစ္စတမာရီကိစ္စပေါ်တယ်ချုပ်တယ်တိတော့တာဒါပဲတမာရီကဒေတာပဲတိတယ်ပေါ်တယ်ပေါ်တယ်ချုပ်တယ်ချုပ်တယ်တိတယ်လက်နဲ့ကြိုတိတိလက်နဲ့ဘူးတိုင်းလိုက်ရင်တိတာပေါ်တွေ့တယ်လည်းရှိတယ်အဲ့ကြည့်တာရှိသေးလားမရှိတော့အဲ့ဒါအကုန်ပဲအချင်းပဲဆရာကအချင်းလာမမင်းနဲ့အဲ့ဒါအကုန်ပဲအချင်းကဒီတိုင်းနဲ့ဒီဆိုတဲ့တိုင်းတိုင်းကြည့်တာပေါ့တွေ့ရရှိသေးလားရှိတော့အဲ့ဒါအချင်းအချင်းပေါ်မှာအတိဘလို့သွားမလဲလေးကြီးနေတာအချင်းကဒါပြောနေတာအချင်းနဲ့အတိကိုကျွန်တော်ကအချင်းကအဲ့ဒါအကုန်ပဲဘာလို့ဆိုတော့ကျွန်တော်က6မျိုးပဲရှိတယ်ပတ်တာတော့မျက်စိနဲ့တရားကိုလက်နဲ့ဆိုတဲ့တိုင်းကြည့်တာပေါ့တွေ့ရရှိသေးလားရှိတော့နားနဲ့တက်တဲ့တိုင်းကြားတော့ပါအတန်နဲ့ရှိတယ်အတန်မရှိရှိလေးလားအကုန်ပဲအကျင့်လာမမင်းနဲ့အဲ့ဒါအကုန်ပဲဆရာအကျင့်နေလာမင်းနဲ့အဲ့ဒါအကုန်ပဲလေအဲ့ဒါနဲ့ပါဆက်လေအဲ့ဒီပုံမှာ base လို့အဲ့ဒီပုံမှာ base လို့ဉာဏ်ကဘယ်လိုသုံးသပ်လဲဒါကြောင့်လို့လက်စွာဘုရားဘာအရာဒါလူစီရမလူကြတော့တာမင်းမြင်ကပတ်တဲ့ကြားရင်ကြားကမနာမင်းမိလာအရောက်ပဲအဲ့ဒီပုံသုံးသပ်တဲ့ဉာဏ်နဲ့ဉာဏ်နာပြရဉာဏ်နဲ့ဖြစ်တာအကျင့်နဲ့ဖြစ်တာအသိနဲ့ဖြစ်တာဒီအကျင့်ပေါ်မှာသုံးတတ်တာအရေးကြီးတယ်။ဒါကြောင့်မလို့ဆရာဒီဉာဏ်ဝိပဿနာဉာဏ်ကိစ္စတမထဒေတာကိုရတယ်။တမာရိဘေးကိုရတဲ့ခဏပတ်တာလာပြီးတမာရိရှိဟိုတိုင်းမှာဆိုမြင်နေပြီ။တမာရိနဲ့လမ်းဆုံးလို့မရဘူး။တမာဒိဋ္ဌိတက်သွားတယ်ကျွန်တော်က။တမာဒိဋ္ဌိဆိုတာဒီဘဝတည်းဉာဏ်ဘလို့ကြည့်တယ်။စေနာလေးပေါ်လဲပေါ်လဲချုပ်လဲချုပ်တယ်တမာရိရှိတွေ့တယ်။ဒါပေမဲ့မှန်ကန်တဲ့အမြင်တူကဘာလဲဆိုတော့မဟုတ်ဘူး။အဲ့ဒီစေနာကသဘာဝတရားပိုင်လို့လည်းမရဘူးပိုင်လို့လည်းမရှိဘူးအဲ့ဒါကိုသိလို့ချင်းအလင်းွယ်မရောက်လာမှောက်ရောက်လာအဲ့ဒီအမောင်ကပိုင်လို့လည်းမရဘူးပိုင်လို့လည်းမရဘူးမှောက်ပါ
တဘာဝတရားအဲ့အမောင်တန်းတဲ့စေတနာသစိဖြစ်ကြတယ်အိမ်မမီးမီးပြတ်လို့မီးထွန်းတဲ့ဘုရားကိုမီးဘူးဆိုတာသစိဖြစ်ကြတယ်ဆရာတဲ့အောင်ဓာတ်လျောင်ပြောပြအောင်ကျွန်တော်ကကုသိုလ်တရားလို့ကြည့်တယ်ဒါပေမဲ့အဲ့ကုသိုလ်ကံကုသိုလ်ပဲတည်တယ်ဉာဏ်ကုသိုလ်မတည်ဘူးဆရာတည်းစကားပြောတာခေါ်လိုက်တာအဲ့တော့ဘုရားကလည်းဒါကိုဟောခဲ့တယ်ကလေးစံကိုကျွေးတဲ့ကုသိုလ်နဲ့လူတယောက်ကိုကျွေးတဲ့ကုသိုလ်လူကိုကျွေးတဲ့ကုသိုလ်ကိုရမှန်တယ်နော်ကံကုသိုလ်ကံကုသိုလ်ကိုပြောတာလူကိုကျွေးတယ်သီလမရှိတဲ့ပုဂ္ဂိုလ်ကျွေးတယ်သီလရှိတဲ့ပုဂ္ဂိုလ်ကျွေးတာကိုကောင်းတယ်သီလရှိတဲ့ပုဂ္ဂိုလ်ကျွေးတယ်ကလျာဏကုသိုလ်ကိုကျွေးရကိုကောင်းတယ်ယုတ်တိတန်ကြီးသိပါအဲ့ဒီသောတာပန်ကိုလူသောတာပန်ကိုကျွေးသောတာပန်ရဲ့တရားအနာဂတ်ရဟန္တာမြတ်စွာဘုရားနောက်မြတ်စွာဘုရားနဲ့သံဃာအပေါင်းမြင့်ဆုံးပဲမြင့်ဆုံးကုသိုလ်ရတယ်โอเคဒါကံကုသိုလ်မလုပ်ဘူးဉာဏ်ကုသိုလ်ကြလေအဲ့ဒီခွေးကိုကျွေးလဲစေနာပဲယူလို့ခွေးလဲယူတယ်ကလူလဲယူလူကိုကျွေးလဲစေနာပဲဘုရားကိုကျွေးလဲစေနာပဲအဲ့စေနာပေါ်လဲပေါ်တယ်ဆုလဲဆုတယ်အဲ့ဉာဏ်ကုသိုလ်ကဘုရားဆုလို့ကျင်တာဒါဘုလို့ကျင်တာနမတိကပြောပြမယ်နော်ကံနဲ့ဉာဏ်ကိုပြောတာဆရာအချိန်ကြီးအများကြီးယူပါတယ်ဒီကံနဲ့ဉာဏ်သူတွေကဟုတ်ပြီနောက်တစ်စက်ပြောပြအောင်မယ်ရသော်ဘုရားသူစစ်သားတွေပဲရဟန်းတန်ခါတွေမင်းနဲ့ငါးရက်ကြိုက်ပြီးနဲ့လာနေလို့ရှိရင်လည်းတရင်တော့သူ့မဲ့လို့ရှိရင်တရင်တော့ကိုယ်ကိုပြင်းအောင်ကြောင်းမဲ့လားဆောက်ပဲသူ့မဲ့လည်းအဲ့ရတဲ့တော့တဲဒီနဲ့ဝါးတဲ့ဒီနဲ့ဆောက်ပြီးနေရမလို့လည်းအဲ့တဲ့တော့ကိုယ်ကိုသူ့မဲ့လို့ရှိရင်သွားတွေ့ပြန်အောင်သွားနေတယ်တရင်တော့အဲ့ဒါမင်းပြန်တယ်ဘုရားလည်းလို့မပေးနိုင်ကဲကဒါပဲအဲ့တိုင်းပဲလေပိုးစွန်းဓာတ်ကြီးနဲ့လာမယ်ပုံပြလိုက်ပြီးရင်တော့အိမ်ကိုကြောက်ပါပြတယ်လိုက်ပုံပြတယ်ပိုးစွန်းလည်းမလာဘူးပြီးရင်တော့လည်းမလာဘူးခြေစုံကင်းတော့ရင်းမြစ်ကောက်ကိုဆွတ်ခတ်စားမိကံပဲလေသင်ကကောင်းသားကြီးလာတူတဲ့ဝေးရုံကတော့ဒီမှာအချစ်တင်ကတော့ပဲလာတယ်မိကံပဲလေချစ်တင်ကသင်ကလူပဲလူရှိတာသင်ကကုန်းသွားတယ်ပတ်တူကကောက်တယ်သွားတယ်သိကောက်ရည်ဆိုလျှော်ဖွက်သိကောက်ရည်ဆိုချုပ်ဝဲတယ်ပြီးကုတ်ကံပဲဒါပေမဲ့ဆွာအပြားရဲ့ဣတိတငိမ့်နဲ့နိဗ္ဗာန်ချမ်းသာအကုန်တူရတဲ့စကားလေးဉာဏ်ချမ်းသာဆုံးလို့မျိုးပြောပြအကုန်ဟောခဲ့ပြီလားကျွန်တော်ကအဲ့လိုပါသဘောမပေါက်တာပြောတင်တာရပါတယ်ဆရာတော်မုန်းနေပါလိမ့်ဘာမှသိဘူးလားမလဲဒီလိုက်ရင်းနေတဲ့ဆရာရပါတယ်သိနေလို့ဆရာဒါပဲလို့နေတာမနေခောက်လို့နေတာအဲ့ဆောင်ရဖို့ဖို့ကလေးဒီကရင်းသွေးတော်ဆရာတို့မလာသေးဖြစ်တယ်တကယ်ပြောတာจิตသုံးဖို့လိုတယ်ဒုလူမျိုးတွေอ่ะဒီจิตသုံးဖို့ဘယ်မှာအားနေတကယ်လက်တွေ့လုံးအောင်ဆရာအဲ့လိုကိုကျွန်တော်တို့စိတ်ထဲမှာမတည့်ကြဘူးလက်ရင်းသိကျင်တယ်ပြောကျင်တယ်အာအဲ့လိုတွေဖြစ်ကျင်တယ်ဟာတက်တက်ကြွကြွလေးအတရားနဲ့တရားကိုအဲ့လိုကိုနေကျင်တာစူးစူးစူးစီးလောပြောပါပါနဲ့ဉာဏ်တွေနဲ့သွားကျင်တာလောကကြီးတာဒီမဲ့သမန်းကြီးနဲ့လိုရတဲ့လူကဘယ်ရမှာမပေါ့ဘူးလောကကြီးတာလက်စွာဆက်ပြလိုက်ဉာဏ်ပြောပွက်ဒီလိုသွားနော်အဲ့တော့ဒါပေမဲ့ပြဿနာအဲ့ဉာဏ်ကိုသိနာမလဲဘူးလေသိရလားဉာဏ်ချမ်းသာလို့သိနာမလဲတယ်ကိုအဲ့ဒီလေးနားလည်လာမှာဖြစ်ပါတယ်နော်ဟုတ်ပါပြီဦးစာမျက်နှာကိုးပါပါဒါမတည်ရောဟာလေးဟုတ်လားစာမျက်နှာကိုးပါပါစေနာကံရိယာဉာဏ်ဒါလေးရလဲနောက်ရပြင်နေကြမှာစာမျက်နှာကိုးပါပါစေနာကံရိယာဉာဏ်ဒီတရားပြရလေးလာကြတော့စုပြီးတယ်။ကံလည်းကောင်းပါလေ။ဉာဏ်လည်းကောင်းပါ။အဲ့လိုပြောတော့ကမသိဘူးဒီကံနဲ့ဉာဏ်။အဖေစုလေးရပဲကြားဦးလေ။အခုကြံပါလေ။ကိုကဒီကံနဲ့ကံကုသိုလ်နဲ့ဉာဏ်ကုသိုလ်လည်းရရောအဖေကိုပြန်ပြီးကျေးဇူးဆက်တာ။အဖေကသုံးသွားပြီ။အဖေသုံးသွား။ဒီလိုမဟောနိုင်ဘူး။ဆရာကအဖေကိုကျေးဇူးတင်လို့မဆက်လိုက်ရဘူး။ဉာဏ်ကုသိုလ်ဉာဏ်ကုသိုလ်ဆိုတာမပြောလိုက်ရဘူး။ဟုတ်လား။ဒီရောက်မှအဖေစုပေးခဲ့တဲ့သူ့ကိုကံလည်းကောင်းပါလေ။ဉာဏ်လည်းကောင်းပါ။အခုကြံပါကိုကဒီအရုပ်ဉာဏ်ကိုသိမှာ။ဒါမှမဟုတ်ဆရာဒီမှာကံလဲကောင်းပါစေဉာဏ်လဲကောင်းပါစေကံကောင်းအောင်စေနာထားပါယက်ကောင်းအောင်သတိထားပါစေနာကံကရှိရသွားမယ်သတိဉာဏ်ကနောက်ကလိုက်ကံကောင်းတော့ယုတ်ဉာဏ်တွေကောင်းတယ်ဉာဏ်ကောင်းတော့ကိလေသာတွေနှိမ့်တယ်ယုတ်ဉာဏ်ကောင်းစားမှုကဉာဏ်ကိလေသာကောင်းစားမှုကဉာဏ်ပတ္တဒီယုတ်ဉာဏ်လဲလိုသေးတယ်လိုသက်သက်သာသာနေဖို့ဒါမှမဟုတ်ကောင်းတာလည်းလုပ်ကိလေသာကောင်းတာလည်းလုပ်လို့လောဘတွေလည်းမဖြစ်နဲ့ဒါလည်းလုပ်ရတယ်မလုပ်နဲ့ကိလေသာကောင်းမှုကလည်းဉာဏ်လုံးပြည့်စုံတဲ့ဘဝရပါပါ complete life ကိုရပါပါဒါတော့ဒီလိုသွားပါနော်ဒါလေးတွေကိုလည်းကိုယ်တိုင်မိမိကစားပြီးပြောလို့ရပါတယ်ဒါလေးတွေကိုကိုယ်ကိုရပါအဲ့တော့ဉာဏ်ကုသိုလ်နဲ့ဉာဏ်ကုသိုလ်စေနာကံကုသိုလ်သတိရဉာဏ်ကုသိုလ်
စေတထားတော့ဉာဏ်ကောင်းတယ်သတိထားတော့ဉာဏ်ကောင်းတယ်ဉာဏ်ကောင်းတော့အနေချမ်းသာတယ်ဉာဏ်ကောင်းတော့အတိချမ်းသာတယ်စေတထားတာကစိတ်စိတ်သတိတတ်တာကနောက်စိတ်စိတ်စိတ်စေတာဖြစ်ပြန်နောက်စိတ်သတိကပဲဒီတရားလို့တဲ့မယ်ဒီပါပါဒီကဒါလေးကဆရာ complete ဆက်လေးထုတ်ပြတာအဲ့တော့လောကမှာလေဆရာတော့ဆရာပြောပြတာသိပြီးတော့သူများကိုအထင်မြင်တတ်ပါတယ်အထင်မြင်တာသူများလိုက်ဆရာပါလေဟုတ်လားဆရာတော့ဟိုစောက်လို့ရေးဟိုနေရာတွေမှာ safety first ကိုရေးထားတာလေအဲကျွန်တော်တို့နိုင်ငံမှာလည်း safety first ဆိုတာဟိုလောကမှာတည်တည်မှာပေါ့အဲဒီမှာလောက်တယ်ဗျအဲ့တော့ဒီလိုလေးရေးပါလားလို့ဟုတ်လားအန္တရာယ်ကြီးအောင်သတိထားပါအလုတ်ကောင်းအောင်စေနာထားပါလို့သူတပိုးမကောင်းဘူးလားအန္တရာယ်ကြီးအောင်လည်းဒီလေးသာအလုတ်ကောင်းအောင်လည်းစေနာထားမကောင်းဘူးလား Simply first နဲ့တိုင်းအဲ့ဒါလည်းပိုးမကောင်းဘူးလားဒါပေမဲ့ကျွန်တော်တို့အဲ့တော့ဒီ offline လုပ်တယ်ဆိုပြောပြတယ်သူများ Simply first ဆို Simply first ကျွန်တော်အဲ့တော့ပဲသိတာဒီပြောချင်တာဆရာပြောချင်တာဟမ်အဲ့ဒါကြီးဆိုရင်လူသမားတွေမြင်ရတဲ့လူတွေလည်းတရားမသိသေးဘူးဟုတ်လားဘောက်ကောင်းတယ်အလုတ်လည်းကောင်းအောင်ပဲစေနာပါ။ဒီအလုတ်ကောင်းအောင်ပါတာမှာစေနာပါ။အန္တရာယ်ပြောင်းမှာဒါအတိသာ။ကာလကုလည်းပါထားတာအတိသာ။အပေမကြောက်နဲ့အတိသာ။လောဖြစ်သွားရင်သိဖြစ်ပြီ။ဒီသတိကကျွန်တော်တို့ကအဲ့လိုတွေမဖြစ်ဘူးဖြစ်နေ။ဉာဏ်တွေထဲမှာကုန်ပြူနိုင်တယ်။ကိလေသာတွေပဲကုန်ပြူနိုင်တယ်နော်။ဘောကဟာကောင်းတယ်ဒီအဲ့ဟုတ်တယ်။ဉာဏ်ကမကုန်ပြူဖြစ်နေတာကျွန်တော်ကဘုရားကိုရောင်းပြီးတော့ကုန်ပြူရတွေ့ဘူးလား။အဲ့ဒီနေ့ကတော့ဟိုရောင်းကြောက်ပြည်လာဆိုတာအဲဒီစိတ်ကူးတော်လို့ဘာလို့နေပြောဟောအလေးလေးတွေပြတ်တယ်လေဟဲ့လားရောင်းကြီးတော်ကွန်ပျူတာတွေ့ဘူးလေအဲ့ဒီနေ့ညကြားလဲကြားလို့ရောင်းကြီးတော်ဟိုဘုရားတော်ကလေဒီလိုတွေနဲ့ရောင်းကြီးတော်တွေဟောတာဘုသူရညံတော်ကွန်ပျူတာတွေ့ဘူးလားညံတော်ကွန်ပျူတာကိုစိတ်ထဲမှာမြင်ဘူးလားကြားဘူးလားဒီလိုပဲညံမဖြူလည်းပဲသိဘူးဘွေဘွေချင်းမှာပါတွေ့တာဘုရားကြောက်ရှိတာအမှန်ရှိဘူးလေတိသားရတယ်တင်စားပြတာကိုဉဏ်ဖြစ်မှဘုရားကဉာဏ်ကိုမြင်နေတာကိုတော့ဘုဉာဏ်ကိုမြင်တာကိုကိုဉာဏ်မဖြစ်မကိုမြင်ရဘူးဉာဏ်ချမ်းသာတယ်မှတ်သားရတယ်လက်စွာပြဒီပဋ္ဌာန်းတေသနာရဲ့လက်စွာပြဉာဏ်တော်ကိုမြင်သွားတယ်ပြီးတော့ရောင်းကြောကိုမြင်တာအဲ့ဗျာတိဉာဏ်တော်ကိုမြင်တာတတ္တိဒီဉာဏ်တော်လေးကိုမြင်လို့ရောင်းကြီးလေးကိုမြင်တာတတ္တိကြောင့်ဒီဗျာတိလေးပြတတ္တိကလေးလေးဒီပါဝါနာပြရတယ်နိုင်ငံတစ်ခုကြီးလိုက်တာနဲ့ဒီနိုင်ငံပါဝါရှိရဆိုသင်္ကာရီ appearance ကိုမြင်ရတာဟိုသူတွေကလက်ကပါဝါမရှိဘဲနဲ့ဒီလိုကြီးဖြစ်တာအဲ့တော့တက်တိနဲ့ရရှိအဲ့တော့ဘောကီတောက်ပါအောင်ဆိုရယ်ဘာရှိလို့လဲစေနာလေးရှိလို့အမလီတင်လိုက်ရတယ်ငါစေနာမရှိမှသိပါတယ်ဒီဘောနော်ဟိုအယူဇာမင်းနာကျေစဲမှာပါတိလသမားကြီးပညာကုသိုလ်ဆိုတော့ကြောင်းမလေးတက်ထားပါလေတိလကိုလည်းသူ့ဥစ္စာရင်ကုသိုလ်ရရသိတယ်သမာဓိကိုလည်းဝင်လေဖက်လေးတွေပဲမှတ်မှတ်ပြီးပဲစိတ်စိတ်ဘောတော့ဘုံတော်လေးပဲရွရွကုသိုလ်သာသိတယ်ပညာကြမှာပြဿနာလားပညာကိုကုသိုလ်စိတ်ထဲပေါ်လားဟာပြဿနာပညာကိုကုသိုလ်ပေါ်လားဒါကြောင့်မပညာမရှိကြဘူးဒါကုသိုလ်လိုချင်တယ်ဆိုတာဟိုကုသိုလ်တွေပဲသူကထင်ခဲ့တာပညာကိုကုသိုလ်လို့ကျွန်တော်တို့ခဲ့ရတယ်ပြောချင်တာပညာပညာဆိုတာလည်းပြောပညာဆိုတာမှန်ပါဘာလဲပညာဆိုတာမှန်မှန်ကိုပြောကြရတဲ့အဲခုပတ်စာရေးဆရာပိုင်းကြီးကိုလည်းတကယ်တရားလာတယ်ဆရာမကြီးတို့ပညာဆိုတာလည်းအမှန်မှန်ပြောကြပြရပညာလားအဲစာရီဖတ်လို့သိတာပညာဆိုတာကမနာဒီကြိုင်အောင်ချာနာကွိုင်းလို့တို့တွေ့သူတို့မသိတာမဟုတ်သူတို့မမြင်ရသေးလို့မသိဒီအောက်ဆုံးကပါလားအောက်ဆုံးစကြောင်းဒီကိလေသာပဲပေါ်တာလို့အဲဒီကိလေသာပင်နေမှပညာတတ်တာအဝိဇ္ဇာပဲပညာလို့ခေါ်တယ်အဝိဇ္ဇာပဲဆိုနားမနေမှဆိုတော့အဝိဇ္ဇာရှိနေမှကိလေသာရှိတယ်အဲ့တော့အဝိဇ္ဇာလည်းကင်းတော့ကိလေသာရှိသေးလားအဲ့အဝိဇ္ဇာကိုပယ်နိုင်တာပညာပဲဝိဗမာလိုပါဠိတော်ဝိသမြန်မာလိုပါပညာဉာဏ်ဒါလည်းပဲအဝိသပယ်တာဘာလို့ပယ်ဆိုကိလေသာကြီးလို့ပဲအဲဒီကကိလေသာကိုပယ်နိုင်မှာပါပညာဝိပဿနာပညာဆိုကိလေသာကိုပယ်တဲ့ပညာဝိဇ္ဇာတုပတ္တာရှုဘွားတာအထူးရှုဘွားတာဆိုတာဒီရုပ်တည်မြတ်တဲ့ကို
ှုပွားလို့ပုဂ္ဂိုလ်တ attva နဲ့ရှုလာပေါ့ဘူး။ယုံတယ်နဲ့ဘာလို့ရှုရတော့ယုံတယ်လို့မသိတော့ကိလေသာဖြစ်တယ်လို့ယုံတယ်ကိုအထူးရှုပွားတဲ့ပညာရဲ့ယုံတယ်ကိုအထူးရှုပွားတဲ့ပညာရဲ့ဆိုတာယုံတယ်လို့သိရင်ကိလေသာပယ်လို့ဒီလိုတွေသွားတာဆက်ဆက်တာ။ဒါမှမဟုတ်ဆရာယုံတယ်တခါတည်းဝင်အောင်ပညာဆိုတာကတော့ကိလေသာပယ်တာပညာပဲ။အခုယုံတယ်လို့သိလိုက်တဲ့အခါပဲဆိုကိလေသာနိုင်ပြီ။အဲ့ဒါပညာပဲ။အဲ့ပညာဆိုတာဘာလဲဆိုတော့အခုသိနေတာပဲလို့မပြောဘူးပြတ်တာပညာဆိုတာဘာလို့လဲစဉ်းစားဘူးဘုရားကခုဆရာပြောနေတာဘာလဲတော့ပညာဒုက္ခပဲအဲ့ဒါတော့မသိလားခုဆရာပြောကြည့်တာပဲပြန်မိလိုက်တာကွန်ပလီတောက်ပါအောင်ဆိုတာဘာဖြစ်တာစေနာလို့ဒီရပါစေနာလို့ကြည့်တာလို့ကျင်ဒီစေနာလေးဟာကိုပိုင်လို့ရတယ်ကတိဒါကနေလာပညာလေးခုကပညာပြောပြီအဲ့ဒီစေနာလေးပေါ်တာအဲ့ပေါ်ရဲ့ပေါ်ရဲ့ဆုံးတယ်ဆုံးတယ်ကိုပိုင်လို့ရတယ်အဲ့ဒါကိုမခေါ်လားပညာအမလီတေးရီရလားသူကလည်းကြာတာပဲအဲ့ဒီဒါကင်းသွားတာလေးကိုရင်ကငါပဲဒီစေနာငါစေနာဒီကုသိုလ်ငါကုသိုလ်ဆိုအဲ့ပညာမရှိဘူးရင်းလားသူလောကီပညာတော့ပြပါမှာအဲ့ဒါဇင်းရဲ့မငြိမ်းဇင်းရဲ့တတ်တာကိုမရသူစင်းရင်းနေတာအဲ့ကိလေသာပြုံးမှာစင်းရင်းနေတာအဲ့စင်းရင်းနေတဲ့ပညာဘာပညာလဲစင်းရင်းနေတဲ့ပညာဘုရားစင်းရင်းတက်တာလဲပညာဒီလိုတက်တာလဲမငြိမ်းသေးဘူးမိကငြိမ်းမှဘာဖြစ်တော့ငြိမ်းသွားငြိမ်းသွားတော့မိငြိမ်းဟိုမိရောင်းတယ်လေဘလို့ပေးကြတယ်မိငြိမ်းသွားလားမိငြိမ်းတယ်လို့ကြားလိုက်တဲ့စိတ်ကဘာဖြစ်သွားလဲဒါတို့ကြတိကအခုလိုကိလေသာကြီးတော့စိတ်အေးသွားကြမသိဘူးလေ။တို့ကဒီရှုပ်ပြာကိုရှင်းပြီးဆက်ပြီးကြားလို့လား။ဘာလို့လဲ။ဘာလို့လဲချိုးကြီး။ကြားလို့ဒီလိုပြာ။လက်ချိုးရတိကသူတွေမကြည့်သေးဘူး။ဆက်တဲ့ကသူတို့ရင်မဆိုင်ရဲဘူး။အာဒီဘွဲ့နဲ့ကတကဝတော့ပြန်မှာမဖြစ်ဘူး။သူတို့ကကြောက်အာဒီခုခေါင်းစဉ်ကမပြည့်သေးဘူးခေါင်းစဉ်ကိုဖတ်ရတယ်ဒီကတည်းကပညာဆိုဘာမှပညာမသိဘူးဖြစ်နေအာဒီမှာဒါအဲ့လိုကိုသိနေတယ်တို့ရင်တော့ကြည့်တာဝါတာတာလေးလုံးသေးတာဒီကစစ်စစ်ပေါ့ပေါ့လေဘာလို့စစ်စစ်ကတည်းကမသိခဲ့တယ်သင်လည်းမသိခဲ့ဘူးတို့နောက်ကျန်လို့ရှိလို့ဇေယျတော့စစ်စစ်ကမလေးသိချင်နေပြီးခဲ့ကြတာဇေယျစိတ်စိတ်နာတာနော်အဲ့လိုဘာမို့ဇာပါတိစပိလို့ဆိုတာဇာအဲ့ရလေတကယ်ဟိုဝါနာပါလို့လုံးနိုင်တယ်ပေါ့နော်ဟုတ်ပြီအဲ့တော့ဆရာလောင်ကြွတယ်အဲ့ကိလေသာတွေနောက်ကြပါပါလားမင်္ဂလာသိပြီလောင်ဆိုပထမဆုံးချိန်လောင်တာအဲ့တော့တကယ်ချင်းနေပါသွားတယ်စိတ်တရားပွဲပါသွားတော့မိကငြိမ်းသွားတယ်တကယ်ဟိုမိရုပ်နဲ့ရုပ်နဲ့တကိလေသာဒါပဲပြန်ပြောမှာတကယ်ကရုပ်နဲ့တကိလေသာပြောခဲ့တယ်လေသာကိတာကိလေသာပိုနေတာကယုတ်တဲ့တဲ့သဘောပေါက်ပါသာကိတာကိလေသာယောဂဖြစ်တာယုတ်တဲ့အဲအဲ့လေးလည်းနောက်ကြသိကောင်းတော့မိမသေးရယုတ်ပြီယုတ်ကြီးရတော့ငြိမ်းသွားတယ်ဇူရီရဲ့ဗာမီနိကျတာကိလေသာဒီလိုနားလေကိလေသာကိလေသာပြန်မနေဘူးဆရာအဲ့မှာစာရေးရတယ်မက်ကင်ကြီးနဲ့တိုင်အင်းကြီးနိုင်ပါသေးဆိုပြီးအကုန်ဖြတ်ပြီးလိုက်တယ်သူတို့ကျန်တဲ့မိတ်ဆွေတွေဒီကိလေသာကြီးကမလောင်တော့ပဲရှိသေးတယ်ဘာလို့ကြည့်တယ်ဘီရဲ့မှာယုံကြည်ရတယ်အဲ့တော့ဟိုအပြင်လဲဒီလွယ်လေးဆရာကတော့အပြင်မှာမိတော့တိုင်းလေးဆိုရင်စိတ်ကြတာပူနေပြီဒါပေမဲ့ဟိုအပြင်မိကြတွေ့ပြီးလည်းလို့မသိဘူးကိလေသာမိဟိုကယုံကြည်ယုတ်ကိုတောင်းတာမိငြိမ်းသွားပြီလဲဆိုတော့မဖြစ်ရဘူးအဲ့တော့အပြင်မိပဲကျွန်တော်သိကြရတယ်ကိလေသာကိုယဉ်နေတာအပူကြီးငြိမ်းတာမသိလိုက်ကြဘူးလေကကျွန်တော်ကပြတ်တာကော်ဖီတော့ပါအောင်တော့သိကြသိမယ်ဟာအဲ့မဲ့ဒီကစေညာလေးပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်တော့မသိဘူးအားလုံးကစိတ်နဲ့လောပဲကျွန်တော်ညံတဲ့မှာဒါတွေကတော့စဉ်းစားကြရမလို့ရတော့ဘယ်လိုဖြစ်နေရလဲဆရာပြောပြတာကအဲကျွန်တော်တော့ဘူးကလည်းမဖြစ်သေးဘူးဒါပေမဲ့မဖြစ်ခဲ့ဘူးလားဆိုတော့ဖြစ်နေတယ်အပြင်မင်းကြီးကြီးလိုကြတယ်စိတ်ကအေးသာတယ်ဒါပေမဲ့ဒီမှာကိလေသာမင်းကြီးသွားလို့မသိဘူးအပြင်မင်းနဲ့ကျွန်တော်တို့ကနေလာကြတော့အခုလဲတူပဲပညာဆိုတာပါလဲဆိုဒီကိလေသာမင်းကြီးအောင်ကျင့်တာပညာလေးဒီသက်ပညာကြသိတာဒီကိုဘယ်လိုသင်ရလဲသင်ပေးရလေဒီတက်ကြီးကဟမ်အဝိပဿနာပညာတော့ဘင်းကြီးတဲ့ပညာပတ်တာလို့ရအောင်ပြောမယ်။ဘာပြီးလဲတော့ကိလေသာဒီဒီလိုနားလေเนาะဟုတ်ပြီအဲ့ဒါဆံမြင့်တာသစ္စာမှာပါစာဖတ်မှာဖြစ်ပါ
မေတ္တာတစ်စီသီလသမာဓိပညာကုသိုလ်ကာယကံဖြင့်လွန်ကျူးသောအကုသိုလ်ကို၎င်းဝစီကံဖြင့်လွန်ကျူးသောအကုသိုလ်ကို၎င်းသီလကုသိုလ်ဟူသောကိုယ်ကို၎င်းသုတ်ကို၎င်းစောင့်သိခြင်းဖြင့်ပယ်နိုင်ပါသည်သနောကံဖြင့်ထွက်ကြသောအကုသိုလ်ကိုသမာဓိကုသိုလ်ဟူသောစိတ်ကိုတည်တည်ခြင်းဖြင့်ပယ်နိုင်ပါသည်ယဟန္တာမဖြစ်သမျှစိတ်တွင်ကိန်းဝတ်နေသောအကြောင်းတိုက်ဆိုင်ခြင်းဖြစ်ခွင့်ရှိသည့်အကုသိုလ်အမည် latent underlying tendency ကိုပညာကုသိုလ်ဟူသောမှန်ကန်သောအမည် right view သမာဓိဒိဋ္ဌိဖြင့်အမြင့်ပြည့်ပယ်တတ်နိုင်ပါသည်ဥပတ္တနာပညာသို့မဟုတ်မှန်ကန်သောအမည်မှန်ကန်သောအမည်တစ်ခုကိုသင်ကြားပြီးသောပညာရဲ့တစ်ခုဖြစ်ပါသည်ပုဂ္ဂိုလ်သတ္တဝါရှုတော့အမည်မှမဟုတ်ပေတလောကလုံးနဲ့ရှိနေသောမတိတတ်သောသဘောယုတ်နှင့်တိတတ်သောသဘောနံသို့ရှုတော့အမည်တည်းမှလောကသဘာဝကိုအရှိကိုအရှိတိုင်းပုဂ္ဂိုလ်ဆွဲတတ္တဝါဆွဲမပါဘဲမှန်တန်သောအမြင်သမာဓိတိဖြစ်အောင်သင်ကြားပြီးသောပညာရဖြစ်ပြီးဝိပဿနာပညာဟုအမည်ရပါသည်မှန်တန်သောအမြင်ဟူသည်လောကဥပမာအဖြစ်သိပင်မှုဆိုရင်အမြင်ပင်စီအတိုင်းအခဲအရွက်အစုအပေါင်းဟုလူတိုင်းနားလည်ကြပါသည်သို့သောသိပင်သည်ဟောဆိုယုံမြအမည်နာမသာဖြစ်၍သိပင်ကိုသွားကြည့်ပါကအမြင်ပင်စီအကန့်အခက်အရွက်တို့ကိုသာတွေ့ရမည်တစ်ပင်ကိုမတွေ့ရပါတကယ်အရှိတရားသည်အမြင့်ပင်စီအကန့်အခက်အရွက်တို့သာဖြစ်၍တစ်ပင်မူသည်အမိသက်သက်နာမည်နှင်းပေးထားရညာတာဖြစ်သည်လေဘယ်သက်ထားခြင်းသာဖြစ်သည်ထို့သူစာအုပ်ဆိုရင်လည်းစာရွက်များစုပေါင်းဖွဲ့စည်းထားခြင်းဖြစ်သည်စာအုပ်ဟူသည်အမိများသာဖြစ်၍တကယ်မရှိပါစာရွက်အစုပေါင်းကသာတကယ်အရှိတရားဖြစ်ပါသည်တို့ကဲ့သို့တကယ်ရှိသောအရှိတရားပရမတ်ရောသီနှင့်ခေါ်ပြောဆိုရန်အတွက်ဥက္ကတ္တမချက်ဖြစ်တော်ခေါ်ပြောပြောဆိုရန်အတွက်လောကတ္တမချက်ဖြစ်သောအမည်ပြည့်မြတ်နေတို့ကိုမှန်ကန်စွာတွေ့စက်မတိခြင်းတည်ပင်မှန်ကန်သောအမည်မရှိခြင်းဖြစ်ပြီးထို့ကြောင့်ပုဂ္ဂိုလ်တ attva အမြင် personality view ဒီမှန်ကန်သောအမြင်မဟုတ်ပါတိတ္တသောယုံနှင့်ပြီးတတ်သောဉာဏ်အစုပေါင်းတို့ကတကယ်အရှိတရားများဖြစ်ကြပြီးပုဂ္ဂိုလ်တ attva ဟူသည်အမြင်သက်သက်မြတာဖြစ်ပြီးအရှိတရားဖြစ်သောယုံဉာဏ်အစုပေါင်းကိုပုဂ္ဂိုလ်တ attva ဟူအမြင်ပေးထားခြင်းလေးပဲတတ်ထားခြင်းကဖြစ်ပြီးအရှိတရားပရမနှင့်အမြင်ပြည့်ညတ်တို့ဤတွဲဆက်နေပုံကိုပိုင်းခြားသိမြင်ခြင်းဒီကမှန်ကန်သောအမြင်ဖြစ်ပါသည်ဟုတ်ပါပြီသူဝိပဿနာပညာပညာဆိုတာမှန်ကန်တဲ့အမြင်တစ်ခုကိုဖြစ်အောင်သင်ပေးတဲ့ပညာတစ်ခုပဲအဲ့တော့ဒီမှန်ကန်တဲ့အမြင်တစ်ခုရှိရင်ကုသိုလ်ရတယ်မှန်ကန်တဲ့အမြင်တစ်ခုမရှိရင်အကုသိုလ်ဖြစ်တယ်အဲ့ဒါကိုဘာလို့ခေါ်လဲမောဟလို့ခေါ်တာမောဟဆိုတာမှန်ကန်တဲ့အမြင်တစ်ခုကျွန်တော်မရှိခဲ့ဘူးအဲ့တော့အမောဟဆိုတာမှန်ကန်တဲ့အမြင်တစ်ခုဖြစ်သွားတယ်အဲ့တော့ပထမဆုံးစတင်ပြီးတော့ကိုယ့်ရဲ့ကာယကံကိုစကြမနောကံနဲ့ကုသိုလ်ဖို့ရင်အကုသိုလ်ဆိုရင်မှန်ကန်တဲ့အမြင်ကိုစတဲ့ရပါဒါမှဆရာဒီလိုလေးအဲ့ဒါကပညာပဲကိုပြောလိုက်တာကုသိုလ်လားအကုသိုလ်လားမြဲပြတ်စစ်စစ်ပါနေပစစ်စစ်နဲ့ညာဒီလိုညာအိယာကိုပြတ်စစ်စစ်ဒါတနေ့လုံးလုပ်ခဲ့တာငါဘယ်လိုလေးပြောခဲ့တာဒါကုသိုလ်လားအကုသိုလ်လားပြောလို့ငါဒီလိုပြောတာအကုသိုလ်ဖြစ်ရင်ငါဒါကိုနောက်တကငါဘယ်လိုပြောမလဲဒါတကယ်ပြောတာဒီလိုလေးစတဲ့လို့ကုသိုလ် change ပြန်အောင်လုပ်ဟုတ်လားကျွန်တော်တို့ကနည်းနည်းလေးဘယ်ကိုသွားနေတယ်ဆိုတော့ဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြကဆုံးနေတယ်ခဏနေအောင်ကြည့်ဆိုလာလိမ့်မယ်ဒါမလို့နဲ့အဲ့ဒါကြီးကပြဿနာဒါအတက်နေတယ်ကျွန်တော်တို့ကတကယ်လုံးတဲ့လူတွေရဲ့ပြဿနာလည်းရှိတယ်မသိတဲ့လူတွေကြလည်းဘာလို့မှမသိတဲ့ပြဿနာတွေရှိတယ်အဲ့တော့ဆုံးနှပါးတွေရောက်နေကြတယ်ကျွန်တော်တို့ကကုကုကိုနော်ဟိုမျောလင်းချက်ဒါအကြီးနေလို့ရှိရင်တကယ်မရဘူးလောဘကပါနေပြန်အောင်ကျွန်တော်တို့ကဟုတ်လားဘာမှမျောလင်းချက်မထားဘူးလေဘာမှမလုပ်လို့ဖြစ်နေတယ်အဲ့ဒါဆုံးတစ်ပါးပဲမှန်ကန်တဲ့မိမိဘာလို့သိတယ်ဘာကြိုက်တယ်ဆိုတာနေရာတကာမှာ step by step ရှိပါတယ်မကြောပါနဲ့တိချလုပ်ပါဆရာပြောတယ်အလုပ်တိုင်းကဟုတ်ပြီအဲ့တော့ဆရာအလွယ်ဆုံးပထမဆုံးပတ်ဒီကုသိုလ်အကုသိုလ်တွေစခွင့်လိုက်တာကံကုသိုလ်ဉာဏ်ကုသိုလ်အမှန်ကအဲ့ဒါကြီးကုန်ပြီးစက်တူပြီးသွားတာအဲ့ဒါကိုဆရာကဒီဒီလေးကိုသွားတော့ဒီဒီသွားတော့ဟုတ်ပြီအဲ့တော့မှန်ကန်တဲ့အမြင်ဆိုတာပါလေဆိုတာတမ္မာဒိဋ္ဌိလို့ပြောတာပါဠိလိုကအင်္ဂလိပ်လို right view ပေါ့ဒီဒီတစ်ခုတမ္မာဒိဋ္ဌိဆိုတာဒီအတွက်အဲ့ဒါမှန်ကန်တဲ့အမြင်ခုပညာရတစ်ခုသင်ပေးမှာလက်ဆောင်ပြရဝိပဿနာပညာလို့ခေါ်တယ်အဲ့ဒါကမှန်ကန်တဲ့အမြင်တစ်ခုဖြစ်ပေါ်ဖို့
ဲ့တော့မှန်ကန်တဲ့အမြင်ဆိုတာပါလေပထမဆုံးဆရာလောကဥပမာအနေနဲ့ပြောလိုက်တယ်အားလုံးကလောကမှာသစ်ပင်ဆိုတဲ့အားလုံးနားလည်နေတာစိတ်ကမှာထွေထူးကိုစဉ်းစားရဆရာမနေတော့တဲ့စတဲ့ပြောခဲ့ပါတယ်ဆရာတရားတင်ပါလူတွေထင်လို့စကလုံးတွေလာတယ်မှာမဟုတ်ဘူးစဉ်းစားဖို့ပြင်ပေးပါစဉ်းစားဖို့တင်ပေးမှဖြစ်တဲ့အတွက်ဒီတော့ခုပြောမယ့်အရာဒီနေ့စဉ်သုံးနေတဲ့အထဲရောက်ပဲတော့ဒါကိုတရားလို့ပြောတော့ပါအဲ့မဲ့အရင်ကစဉ်းစားပုံနဲ့တွေ့ကြတော့ဒါပဲတွေ့မယ်။အဲ့မဲ့အရင်ကစဉ်းစားပုံနဲ့အခုစဉ်းစားပုံကတူကားတော့မတူအောင်ဖြစ်ရခုကိုကြိုးစားဆရာကိုလာပြောရုပ်တည်နေတဲ့ဖြစ်တဲ့တည်းလေးကအမှန်တော်လေးနဲ့ရောက်လာမကိစ္စမရှိဘူး။ step by step တက်သွားအပေါ်ရောက်ရင်မမြင်ဘာလို့လဲလို့လို့ကိုမရဘူး။လက်နှစ်ခုသာရိုက်ကြည့်အချက်မထွက်ပါနဲ့ဟုတ်လက်ရိုက်ပုံရိုက်ကြည့်ရတော့သိရသင်ရဆရာသင်မှာလက်ရိုက်ပုံရိုက်နေတယ်မှာဒုတိယအတန်ထွက်ဖို့ပဲပြောလိမ့်မယ်။အဲ့ဒါကိုလွယ်နေတယ်။နည်းနည်းသဘောပေါက်အောင်ကြိုးစားပါ။အလောကစိတ်ရဲ့သဘာဝကိုအတိတိုင်းပဲအဖြစ်ပုံ။ဟုတ်လား။အဲ့လိုလောဘအခြေခံရှိနေတော့အရှိကိုပဲမျောလဲခဲ့ကြတယ်။ခြေလိုက်လိုက်ကြည့်။ဆရာဆရာအဲ့လိုလဲအဲ့လိုပြောကြတယ်။ဥပမာခြေလိုက်လိုက်ကြည့်။နောက်ခြေလိုက်လို့လက်နေလိုက်လေ။နောက်ခြေတန်းအတိတ်ဆိုရှေ့ခြေတန်းအနာကပတ်တယ်နော်။ခြေလိုက်လို့လက်လိုက်နောက်ခြေကအတိတ်ကိုရှင်းချလာပါဘာလဲ။ဘာကိုကြော်သွားလဲ။စုပ်ပါစုပ်သွားတာ။အများကြီးကြော်နေပြစုပ်ပါမှတ်တာ။လမ်းလျှောက်တာတော့ကဒီလိုဖီလိုဆိုဖီဖြစ်အောင်မလုပ်ခဲ့ဘူး။ကိုညံတဲ့မှာပေါ်မှာမဟုတ်ဘူးလေ။နင်းလား။လမ်းလျှောက်ကြည့်။နင်းလား။နောက်ကကြံနေတဲ့ခြေကပါလား။အတိတ်ရှင်းရချမ်းသာပါ။အနာကဘာကြီးကြော်သွားလဲ။တရားထုတ်နိုင်ရလို့ဖြစ်တာ။လူတွေစဉ်းစားရင်ပြစုပ်ပါဘယ်တော့မှမတည့်ဘူး။အဲ့ဒီကူပဲ။အဲ့လိုလမ်းလျှောက်တာကအဲ့လိုလျှောက်တယ်ဒီတော်တို့သဘာဝလည်းအဲ့ဒါကလည်းသဘာဝပဲနေချပဲကျွန်တော်တို့ကဟုတ်လားအဲ့တော့ဥပမာရေကြောင်းတစ်ခုကိုဒီလိုရေကြောင်းလေးရှိရကြော်တယ်ပေါ့နော်တကယ်တမ်းပြင်ကျွန်တော်တို့ကဒီဘက်ကကြော်လိုက်တဲ့ဒီမှာမှတ်တော့ဘာကိုကြော်တာရေကြောင်းကိုကြော်တယ်အဲ့မဲ့ကျွန်တော်တို့ကရေကြောင်းကိုကြော်ပြီးတဲ့ကြော်မှအဓိကရေကြောင်းပဲအဲ့မဲ့ကျွန်တော်တို့လမ်းလျှောက်လို့ရှိရင်ဒီကြားဟာကိုဒီကိုခြေလောက်နဲ့လွတ်ထွက်လိုက်တယ်ပေါ့နော်ဒီတန်းလိုက်လို့ရှင်လေကောင်း space ကိုစိတ်ထဲပေါ်လာမပေါ်ဘူးဒီရက်တဲ့နေရာလက်ကြည့်တယ်ရှင်းကိုလည်းမင်သာကြည့်တယ်ဘာကိုကြောကြောတာအမြဲကိုကြောမဲ့ဟာကိုအမြဲကြောတယ်ကိုတန်းမဲ့ဟာကိုအမြဲကြောတယ်ကိုလုံးကမဲ့ဟာကိုအမြဲကြောတယ်ကိုလက်ရှိရှိနေရာလည်းဘာမှမသိဘူးကိုဖြစ်နေတာလည်းရှင်းပါအဲ့ကောကိုလုံးကဘာမှမသိဘူးရှင်းတယ်အမြဲတရားဖြစ်ရကျွန်တော်နဲ့ကနောက်ကြတာလို့ပြောမယ်တိုးတက်တာလို့ပြောမယ်အခုဘာလို့မလဲဆိုမသိဘူးအဲ့ဒီလိုပဲမလုပ်ဘူးမတိုးတက်တဲ့ကောင်ပျော်နေတယ်လည်းအဲ့ဒါပြောတယ်ဘာလို့မတိုးတက်လို့ပါလဲအခုဘာလို့လဲဆိုမသိဘူးဘာလို့မလဲမသိအဲ့ဟာလေးကိုဖြစ်တာဝိပဿနာရှုတဲ့အခါမှာလည်းကျွန်တော်ကအာဟိုဘက်လည်းပြောနေမသိနဲ့ဘာမှမသိဘူးအာကိုလုံးကအခုဘာလဲဆိုမသိဘူးကျွန်တော်အဲ့လိုဖြစ်တတ်ပါလေဒါနော်ဟုတ်ပါပြီအဲ့တော့တစ်ပင်ခုဆရာပြောမှာတစ်ပင်ပဲပြောပါလေတစ်ပင်အကုန်သိပြီလားဒါပေမဲ့ဆရာပြောတယ်လို့မသိတာတိပင်လို့တဲ့အခုတွေ့ရှိဒါပေမဲ့ဆရာအာဝတိသွားတယ်တိပင်တကယ်သွားကြည့်အမြင့်ပြေပင်စီရဲ့အကန့်ရဲ့အခက်ရဲ့အရွက်ဒါတွေ့တယ်တကယ်တွေ့မှာဒါပေမဲ့အဲ့ဒီအစုပေါင်းကြီးတစ်ခုလုံးတော့နံပါတ်ကိုပေးလိုက်တိပင်ဆိုတိပင်ဆို just name နံပါတ်ကိုပေးအရှိတရားတော့နံပါတ်အရှိတရားလို့လို့လို့ဒီဆရာကုတ်ကကုတ်ပေါ့နော်ကုတ်ကုတ်ဆိုတာဟိုကဘူးပေါ်မှာရေးခဲ့တဲ့ကုတ်လေးအဲ့တော့ကုတ်ကိုတောက်လို့ရှိရင်အပေါ်ကဒံပဲဝဲတောက်ရလားအရေးတောက်လားဒါကြသိတာပဲဒံပဲတောက်လို့ရလားမရပါဘူးဘာလို့လဲရှိတယ်ရှိတယ် just anyway ရေးဟာပါမယ်ဒံပဲလေဒံပဲတကယ်ရှိတာမရှိဘူးဒါပေမဲ့ဒီအရှိတရားတစ်ခုကိုခေါ်ဝေါ်သုံးဆွဲဖို့အတွက်လည်းဒံပဲဆိုတာသိတာတကယ်အရှိတရားလားဟုတ်ပါဘူးဘာတည်းအဲ့လောပဲလောကီကလောကအရှိတရားတွေကိုကျွန်တော်နာမည်အများနဲ့ပြရတယ်။စာရည်တို့ကတိညာပရမကောက်တယ်ခိုက်တာ။တိညာပရမတော့မသိဘူး။ပါဠိစကားဖြစ်တယ်။တိညာပရမဆိုရင်ဒီလောကသဘောတရားကိုလောတစ်ခုနေနဲ့တိညာပရမကကျွန်တော်သိရတာပေါ့ဘူး။အခုဆရာပြောတာအားလုံးကလောတစ်ခုသင်တော့မှာ။သစ်ပင်ကိုလောနေတဲ့နေရာ။သစ်ပင်ဆိုရင်တကယ်ရှိတာကဒိဋ္ဌု။အဲ့လိုသိရမယ်။အဲ့ပကတိမြင်မယ်။ဒိဋ္ဌုကတကယ်မရှိဘူးကိုသိရမယ်။သွားစံဒီအပြင်အမြင့်တွေ့ရမယ်ပင်စင်တွေ့ရမယ်အကိုင်းတွေ့ရမယ်အခက်တွေ့ရမယ်တကယ်ဒါလောကီပဲနော်ဆရာပြောတာလောကီလည်းလောပဲဒ
ဒီလောကီလောကနာနဲ့အဲ့လောတိုင်းလောကုတ္တရကိုသွားတော့ရုံနိုင်မှာပါတော့ Okay ရပြီသိလားဘာမှလွဲစရာကြောင်းဆရာကိုမှန်လားလာမမေးနဲ့ဒီမှာတိကျတင်ရတဲ့ဆရာအားလုံးသိတဲ့ဟာတင်ထားပြီလားတိပြဆိုတဲ့တကယ်သွားကြည့်ရင်အမြင့်ကြီးပြည်ကြီးအကိုင်းကြီးခက်တွေရွက်နေဒါပေမဲ့အဲ့စူပါတူလောက်ဘာလို့လဲနာမည်ပေးလိုက်တိပြအဲ့တော့အဲ့ဒါကဘလို့ဖြစ်လဲဆိုတော့ဆရာပြောပြတယ်တိပ္ပံမှာအမြင့်တွေအကိုင်းတွေခက်တွေအတွက်တွေရှိပါတယ်ဆိုပါလားမှန်လားတိပ္ပံမှာအမြင့်တွေပြင်းတွေအကိုင်းတွေခက်တွေအတွက်တွေရှိပါတယ်ဆိုပါလားမှန်လားမှန်ပါတယ်အဲ့ဒါပဲစကားဝေးတာနောက်ပြီးတော့မရှိတဲ့ပုံစံကတိုက်တွေသားတွေပိုင်းပါတယ်ဆိုတော့ပုံစံမရှိဘူးနော်မရှိတဲ့ပုံကိုဆိုရှိလို့မရှိတဲ့ပုံကိုလေးကမရှိလူမရှိပါဘူးဆိုတော့အဲ့လူမရှိတဲ့လူကလေလူမဟုတ်တဲ့လူမရှိတဲ့လူကတိုက်တင်ကားလေးပစ္စည်းဥစ္စာတွေပိုင်ပါတယ်ဆိုတော့မှန်လားရှိမှမရှိရလေပိုင်တော့ပဲကအမြင်ရရှိလားအဲ့တော့စစ်ပင်ဆိုတဲ့အမြင်ရရှိလားမရှိရမှသူ့မှာမြင့်တယ်ပြင်းတယ်ဂိုင်းတယ်ခက်တယ်ရွက်တယ်ရှိပါတယ်ဆိုတော့ပါလားမှန်လားအဲ့လိုပဲခေါ်ရင်းနဲ့ဒီတော့ပြောကြည့်တာဒီတော့ပြောကြည့်တာဒီလိုအိတ်တယ်ဒီတော့တို့ကအဲ့တဲ့ကူကိုသဘောမပေါက်ဘူးမှဘယ်လိုတော့မလားအမြင့်ကြီးပင်ကြီးကိုင်းတဲ့ခက်တဲ့ရွက်တဲ့ရှိတဲ့အစုပေါင်းကိုသိပင်ဘူးခေါ်ပါသည်အဲ့ဇန်နဲ့အခုဘယ်ဟာမှန်လဲဘယ်ဟာမှားလဲဘယ်လိုသွားအဲ့ဒီတော့ဒီလို comparison teaching ပေါ့အဲ့ဒီမှာဒီကြောင့်မှာဩဒီလိုတကယ်အရှိတရားတခုကို number ပေးတာကလောကကြီးရမှာဖြစ်ပါအဲ့တော့ဒီလိုတော့နေလိုက်တယ်နဲ့ပါစာအုပ်နေလိုက်တယ်စာအုပ် तू ကဘာလို့သွားတယ်တော့ तू ကပြောလိုက်တော့ဖြစ်ပြမယ်ဖြစ်ပြဖို့ဖြစ်ပြဆိုတော့ကိုပြောချင်နေတာဆရာနဲ့ပြဿနာဒီဆရာဒီအားကို तू မသိဘူးစာအုပ်ဆိုရည် just a name စာအုပ်ဆိုတာတကယ်တော့တော့ရှိတာစာရဲ့အစုပေါင်းဒီစာရဲ့အစုပေါင်းလိုက်တဲ့ပုံစံတစ်ခုရလာအဲ့ဒါကိုနာမည်ပေးလိုက်တာစာအုပ် तू ကအဲ့ဒါစာအုပ်ဆိုတဲ့နာမည်မရှိဘူးမရှိတဲ့ဟာမှာစာအုပ်မှာစာရွက်တွေရှိပါလေဆိုရအဲ့စပါလို့ဒါဆိုလို့ဒါစာရွက်တွေအဲ့တော့စာရွက်တွေအစုအပေါင်းကိုပဲစာအုပ်ဘူးဟုတ်ပါပြီကျွန်တော်တို့အဲ့လိုကို definite မသိဘူးတခုခုပြောလိုက်အဲ့တော့တွေးဝေတာမောဟလို့ခေါ်တယ်အားလုံးကတိတလူလူနဲ့တွေးဝေနေတာတွေးတိနေတာမသိဘူးလားဆိုတော့လေတိတလူလူပဲမှန်တလူလူပဲအဲ့ဒါကိုမှားတယ်လို့ပြောတာဟုတ်တွေးမသိဘူးလားမဟုတ်ဘူးတွေးဝေတိအဲ့တော့မောဟလို့ခေါ်တယ်ဒါတဲ့ကသူလူတွေရုပ်တည်တယ်ဆိုတာသိပြရတော့ကုသအကုသဆိုတာသိပြရတော့အဲ့ဒါတွေ့တွေ့ဝေသိတယ်ဒီလိုပိုင်းပိုင်းခြားခြားမသိတရားစကားလို့ဆိုတာရင်းတော့မသိဘူးဗျာတွေ့တွေ့ဝေသိတယ်ဆိုတော့ဘာမှမသိဘူးပိုင်းပိုင်းခြားခြားသိတယ်ဆိုတော့မတွေ့မဝေသိတယ်ထိုးထိုးတွေ့တွေ့သိတယ်ဆိုတော့အဲ့ဒီဟာတွေကစကားလုံးတွေနဲ့သိတယ်ကိုကိုတိုင်းဒီလိုသဘောပေါက်သွားမှာဩတို့သိတာရင်းတော့တွေ့တွေ့ဝေတွေမပိုင်းမခြားတွေမထိုးမထွင်းတွေသိနေတာအခုကြမှာအမောဆိုတဲ့ဒီကိုရောက်မှာမတွေ့မဝေးပိုင်းပိုင်းခြားခြားထိုးထိုးထွင်းထွင်းပြီ။ဩအဲ့လိုနားလေတာအဲဉာဏ်ရဲ့သဘောသဘာဝကို function နေတဲ့ပြ။အဲ့ဒီအတော့ဉာဏ်ပဲ။ပိုင်းပိုင်းခြားခြားသိရလဲဉာဏ်။မတွေ့မဝေးသိရလဲဉာဏ်။ထိုးထိုးထွင်းထွင်းသိရလဲဉာဏ်။ဒါပေမဲ့ဒီဘက်ကလည်းသူ့ရဲ့ကိစ္စလေပြ။ဒီဉာဏ်တစ်ခုကဘယ်လိုတွေလုပ်သွားလဲ။ပိုင်းပိုင်းခြားခြားသိတယ်မတွေ့မဝေးသိတယ်ထိုးထိုးထွင်းထွင်းသိသွားတယ်။ဩအဲ့လိုတွေသဘောပေါက်တာ။ what the power တွေနားလေတာ။သူရဲ့ကနောက်တည်းလာဘုမေသူကဝတ်ပေါ်မှာပဲပြင်းတယ်စကလုံးပဲ just meaning of the what ကိုပဲသူသိနေတာသူရဲ့ power လို့နားမယ်စကလုံးတစ်ခုပြောလိုက်သူအဲ့ power အဲ့စကလုံးတွေမှာ power ဘယ်လောက် power တယ်သူသိဖြစ်တယ်လားပြောစကလုံးလေးရဲ့ဒိဋ္ဌိလေးလည်းသိနေတာသူကအဲ့လိုဖြစ်သွားတယ်နော်ဟုတ်ပါပြီအဲ့တော့အဲ့အရာလေးတွေကစခေါ်လိုက်တာဘယ်ဟာပါကြည့်ကြည့်ပါကြရတယ်။ကြိုက်ကြီးလို့ခေါ်တယ်တကယ်ရှိတာဥပ္ပစုပေါင်းနေပဲကြည့်ရ။အဲ့တော့လောကကြီးမှာဒါလောဖြစ်သွားတယ်။ဘာလို့လောလဲဆိုတော့ရှိတရားတက်တန်နံပါတ်၄တာတက်တန်။အဲ့ဒါစာလို့ပြည့်ကျက်မှန်မှန်ပတ်တာ။အဲ့တော့အဲ့ဒီ flow ကိုကြည့်ဇေယျပြောတယ်။အစာကြီးတစားရှိတယ်။ဒီဇွဲကုန်ကိုပုံလောက်နဲ့အစာကိုကြိုက်ပြီးပုံလိုက်ရင်အဲ့ဒီအစာကိုဘာခေါ်လဲ။ဝဲခင်ဝဲခင်ဖြစ်သွား။ဒီတော့ဒီလို level ကိုဒီလိုလေးခြုံမဲ့ရလေးသေးသေးရှိသေးလေးလို့ဘာဖြစ်သွားလဲ။ဝါအဲ့အရှိတရားတော့ရှိတယ်ရှိအစားဒါပေမဲ့အဲ့ဒါတွေကိုသူ use ပေါ်မှာ multi ပြီးတော့အနေထားရဲ့ပုံစံတွေပေါ်မှာ multi ပြီးတော့သူဘာကြီးကြောင်းလဲတန်ပေကြီးကြောင်းလဲကြတက်သားပဲဆရာဒါရီကလောတစ်ခုကိုရှင်တော့အဲ့လိုမပြောဘူးလောတယ်တက်ပင်ဆိုတာအကအမြင့်တွေရှိမဲ့ပင်တွေရှိမဲ့ပေါ်မှာ
ကိုင်းတဲ့ကြက်တွေရွက်နေတယ်အဲ့တော့ဘာပါသစ်ပင်အမြစ်ကိုဖြတ်လိုက်ကိုင်းခဲ့တို့ဖြတ်လိုက်တုံးကြီးသေးသွားတယ်ဘာလို့ပါလဲသစ်တုံးအဲ့ဒါကိုလူအစိတ်စိတ်တွေတွန်းနဲ့ပြန်လိုက်ဘာဖြစ်လဲသစ်ချောင်းနေလဲဖြစ်သွားအဲ့ဒါကိုဒီလိုလေးလုံးတိုင်းလိုဒီအဝိုင်းနဲ့ဒီအရင်းနဲ့ချောင်းလေးနဲ့ပါတော့ဝဲဒီလိုထိုင်ကြလဲဘာဖြစ်လဲဒီတကားပေါက်တွေလို့ကြီးပါဘူးတကယ်ရွက်နေတာအဲ့ဒီသစ်တုံးကြီးကိုပဲပခုထုတ်လိုက်ဆရာပြောနေတာယောက်ျားပေါ်ထုတ်ရင်ယောက်ျားပေါ်မင်းဘာဘုံတို့ရဲ့တကယ်ရှိတာပါတတ္တပါအဲ့ဒါတတိတာပဲနော်အရှင်တရားတတ္တနာမည်လေးတာကအဲ့ဒါလောနေတဲ့စိတ်ကမှအဲ့ဒါဆိုရင်သူ့လောကိုက်တော့မြတ်စွာဘုရားမတိတတ်တဲ့ယုံနဲ့တိတတ်တဲ့ဉာဏ်ကိုကိုကိုကြည့်တိတာနဲ့မတိတာဒီလက်ကိုညှို့ထားဒီလက်ကမတိသေးဘူးဆရာလူလေးထိလိုက်ပါတိသွားတယ်အဲ့တော့ဒီလက်ကြီးဒီတိုင်းဆရာလို့ရှိရင်ယုံဒီလိုသွားတိုင်ရင်တိတာပေါ့လေတိတာဘာမှပါလို့ရှာရီထုတ်အဲ့ရှာဘာမှမဖြစ်ဘူးအဲ့မှာမြို့သီးထင်ထင်လိုက်ဘာလို့ဒီပါစက်တာအဲ့မှာနန်းပေါ်တာဩဒုကူကြီးကလည်းရုံးတယ်နန်းဒါပေမဲ့ကွန်ဒီရှင်ပေါ်မှာလိုက်ပြီးတော့ဒါကလေးဒါလူလက်ဒါလူကြီးဒါလူအိုးမြင်လားဒီအရှိတရားတွေပေါ်မှာဘာတွေပြီးသွားလဲနန်းတွေပြီးသွားအာဆိုတော့အဲ့ဒါရတော့လို့လည်းစဉ်းစားအဲ့လိုမတင်လို့ရှိရင်တင်ဖို့တင်ပြီးပြောမယ်လို့ရတယ်။လောကမှာဒါကြီးကွာပြီးရုံချမိမဲ့တဲ့ပုံရုပ်တည်တယ်လို့။လက်ခံရခက်တယ်။သူကတော့မတင်ခဲ့ဘူး။လောကဒါကြီးကမင်းအဲ့မှာရုပ်တည်တယ်နေပဲရုံချမိမဲ့တဲ့ပုံဆိုတော့အဆက်မလို့တာခက်တယ်လေ။အမင်းကလည်းရုံချမိမဲ့တဲ့နေပဲဒီလိုပဲတွေ့ရတာရုံချမိမဲ့ပုံရုပ်တည်တယ်ပဲဘလို့တော့လောတင်တယ်တော့အခုဆရာတင်တာ။ဒီလိုတင်နိုင်အဲ့စဉ်းစားပုံကဒီလိုသွား။ပညာရက်တရက်နဲ့တင်ရမှာ။သူကကွာတင်တာအာပညာနဲ့ပြန်မှာပရမတ်ဆိုတော့အာယုတ်ဉာဏ်တွေပေါ့ပညာဆိုတော့အာယုတ်ဉာဏ်တွေမိမိုက်တဲ့ဒီဉာဏ်တွေပေါ့ပြဿနာတက်လက်ခံရတာပြဿနာတက်တယ်ဒီလောတုနည်းစဉ်းစားတာသူအဲ့လိုပညာလိုအဲ့လိုသွားခဲ့တာမဟုတ်ဘူးလေဒီချိန်ကသူဆရာစခေါ်တာအင်းလားလောတုပြန်အောင်သိခေါ်ခဲ့တာခေါ်ပြီးမှဒီတဲကိုထည့်လိုက်တော့ပြီးသွားပြီကိုအမွေလက်မခံနိုင်ပါဘူးသွားလာတော့မနေဘူးဒါယုတ်ဉာဏ်မိမဟုတ်ဘူးတော့ပြောလာနိုင်ငံသားတိုင်းဒီယုတ်ဉာဏ်မိမဟုတ်ဘူးဘုခေါ်လည်းဘလို့လက်ခံတယ်ပြောကြည့်တာအဲ့မဲ့ခုလိုရှင်းခဲ့ခုလိုသင်ခဲ့ပြောစရာတော့မလိုအဲ့ခေါင်းထဲ brain ကပြေးပြီးသားချက်ချင်းသဘောပေါက်တယ်ကျွန်တော်ကတီချင်းနဲ့သွားတာဒီလိုသွားတယ်ကျွန်တော်ကအဲ့တော့ကိုယ်ထဲမှာတော့ပညာပရမတ်ကိုဒီလိုလောကုထအောင်လုပ်ပြီးကျွန်တော်ကပညာပရမတ်ကလောကမှာအရှိတရားတစ်ခုလုံးတစ်ခုလုပ်ပြီးဆိုတာအရှိတည်းသိပ္ပံပညာပဲဖြစ်ဖြစ်ပါပြီအရှိတရားပဲတကယ်ရှာတာလောကမှာယောဂဖြစ်တယ်ဆိုတာဒါရီသမီးစေကူလာပုံစံအောင်လဲသူ့စိတ်ကြည့်ရတာပဲဓမ္မကြိုက်ကြည့်ရတာပဲတကယ်ရှိတရားကိုလက်ခံတာအဲ့ဒီသွေးလိုတက်မှန်လူရိုက်ကြည့်တဲ့ဟာကြီးကဒါလည်းမဟုတ်တော့တကြီးလည်းမဟုတ်တော့အဲ့ချိန်ပြောကြည့်တာဒီလိုသွားရှိတရားတခုကိုကျွန်တော်တို့သွားတော့တကယ်လည်းတွေးပါအဲ့တော့ဘာလို့လို့တကယ်ရှိတရားတခုကိုဒီမှာမှန်ကန်တဲ့အခြေအနေကရမှာပေါ့အဲ့တော့ဒီလောတခုဖြစ်အောင်ဆရာစဉ်းစားမှာဆရာစပေါ်တော့စိတ်ထဲကိုအဲ့လိုလေးပေါ်လာကိုကလောတခုဝင်သွားတယ်အဲ့တော့မတော်မပြောတတ်ဘူးကျန်တိတော်ကအင်းကြီးဆိုရင်တော့ဘာမှမစတော့အင်းကြီးကအင်းကြီးပဲထမင်းရထမင်းပဲဟာဟုတ်ဘူးကဒီအစာကြီးပဲလူလေးလူနဲ့ကအင်းကြီးလို့ခေါ်သွားတာပဲဒီလိုပုံစံတော့ထမင်းလို့ပဆုလို့ဖြစ်သွားတာပဲဆိုတော့ကိုကဘာလဲကိုကြားလာတယ်ဆိုလောလေးကိုကြားစဉ်းစားပါပါသူကဘာစဉ်းစားစဉ်းစားအဲ့လိုဖြစ်ရတယ်လေညင်းဆိုတာအဲ့လိုသွားညင်းဆိုတာဒီလောတို့ကိုကြည့်တာအဲ့တော့ဆရာပြောတဲ့မနေမှာပြောတဲ့ different ညာနေဘယ်ကိုပြေးလာတယ်စိတ်ကိုပြေးလာတော့ဘုံဝင်တဲ့စိတ်ကိုပြေးလာအဲ့တော့ different နဲ့ the same ဆရာဘာလို့ the same ကိုသွားနေတာလဲဆိုလို့ရှိရင် different ရှင် opposition ရှင် opposition combination နဲ့ combination ရှင် piece ဆိုတာရှင်ဒါကျွန်တော်ဒီဘက်ကလောက်ပညာတက်တဲ့တွေဒါကိုလက်ခံတည်တော့ the same ဖြစ်တာနဲ့ different ဖြစ်ရှင် different ဖြစ်ရှင် opposite ဖြစ်ရှင် opposite ဖြစ် combination ဖြစ်ရှင် combination ဖြစ်ဆိုတာဒါလောပဲအဲ့တော့ conflict လို့ဒီမှာ piece လို့ကျလားဘာဒါမျိုးတော့တက် piece လို့ရင် the same ပြအောင်လုပ်ပါလားအဲ့ဒါကြောင့်မလုပ်ချင်ဘူးဟုတ်လားသစိမ့်ကဉာဏ်နဲ့ဖြစ်ပါသစိမ့်ကဉာဏ်နဲ့ဖြစ်ပါပြောကြည့်ပါဆရာဟိုကံနဲ့ကံရဲ့တူတူရဲ့တစ်မျိုးသိပ္ပံပညာခေါ်ဆက်တဲ့ဆက်ပြောတဲ့တစ်မျိုးဖေးစစ်တဲ့တော့အရှင်းရဲ့ဘက်ကတစ်မျိုးစံပြိုးရဲ့တော့ကိုစံပြိုးကပဲကိုရေတင်းရမယ်ဆိုတဲ့မျိုးအဲ့ဒါတွေအားလုံးသဘောတရားတော့သစိမ့်အဲ့မဲ့ဉာဏ်နဲ့မှသစိမ့်လို့မထင်ဘူးလေစံပြိုးတာတတ်တယ်ကံနဲ့ကံရဲ့တူတာတတ်တယ်ဟိုဖေးစစ်မှာအရှင်းရဲ့ဘက်ကတတ်တယ်ဟိုသိပ္ပံပညာလိုပဲခေါ်ဆက်ဖက်ကြရကျနော်တို့က different ဖြစ်နေတယ်။ဒါလား။ဒေါ်ကူနားလည်းပါအဲ့တော့အတူတူပဲ
ဲ့ဒါတတ်ကောင်းကလေးတော့ပါအောင်ဆိုစေနာပေါ်လဲပေါ်လဲချောက်ချောက်အဲ့ဒါတတ်ဒီတော့ကစေနာပေါ်လဲပေါ်လဲဆုံးလဲချုပ်တယ်ဆိုဒီလက်လေးနဲ့ဒီလွယ်လေးနဲ့တိုက်ရင်တစ်ခုတက်လိုက်ရင်လည်းထိတာလေးကပေါ်လဲပေါ်လဲထွက်လိုက်တာလေအကုန်လူလူပေါ့အဲ့တော့မြင်လဲလက်စင်းနဲ့စေနာတိုင်ရင်ပေါ်လဲပေါ်လဲအကြောင်းကိနာနဲ့ထုတ်လဲထုတ်တယ်နားနဲ့အနဲ့တိုင်ရင်ပေါ်လဲပေါ်လဲအကြောင်းကိနာနဲ့ထုတ်လဲထုတ်တယ်နှာခေါင်းနဲ့အနဲ့နဲ့တိုင်ရင်အကြောင်းနဲ့တိုင်ရင်ပေါ်လဲပေါ်လဲအကြောင်းကိနာနဲ့ထုတ်လဲထုတ်တယ်ဆရာနဲ့အစာနဲ့တိုက်လို့ရှိရင်အကြောင်းနဲ့တိုင်ရင်ပေါ်လဲပေါ်လဲအကြောင်းကိနာနဲ့ထုတ်လဲထုတ်တယ်လက်နဲ့လွယ်နဲ့တိုင်ရင်အကြောင်းတိုင်ရင်ပေါ်လဲပေါ်လဲအကြောင်းကိနာနဲ့ထောက်လဲထုတ်တယ်တို့ရတယ်ဒီဘက်ဒီဘက်ကမနှောနဲ့မနှောဆိုစိတ်နဲ့မနှောနဲ့ဒီဘက်ကဓမ္မအာယုံပေါ့နော်သဘောတရားဆိုရင်အာယုံနဲ့တက်ရင်တို့ရပေါ်လဲပေါ်တယ်တို့ပြီးရင်ဆုံးပဲဆုံးတယ်ဒီမြေပြန်လို့ရအဲ့ဒါကိုပဲကိုပြင်းတော့တို့ပြီးတခုနာနဲ့ကြံတိုင်းလည်းလိုက်တင်နေရပါဘာဆရာပြောတင်တာကသူ့စစ်တယ်လေဒီကုလုံးကသူ့ရေဖောက်စစ်တာကဆက်ပယ်လေးပဲယူလိုက်တာဆက်ပယ်လေးပဲဒါကြလည်းသိလားနော်စေတာလေးပေါ်လဲပေါ်လဲချုပ်လဲဆိုဆက်ပယ်ကျန်တာလေးလိုက်တော့ပါလားကိုယ့်ရဲ့ကာယကံဝေစီအောင်တော့ကံနဲ့ဒါလေးပဲစေတာလေအဲ့ဒီလိုက်တယ်လို့တရားပေးနေပြီဆိုဆက်ပယ်ယူရလဲဒါလေးလေဒါနဲ့တရားနဲ့အားထုတ်ရောဆက်ပယ်လို့ဒီသေးလားသေရောအဲ့တော့နောက်ကျသွေးစစ်မဲ့ဆိုဒီကုလုံးကသူ့ရေဖောက်ပုံမှာဆက်ကြိုက်တာအမသူကလေဆရာလေကျမတို့ကသတိမမြဲဘူးလေ။ဟာပြဿနာပဲသတိရ။သူကလေအားလုံးလေဘာလဲခေါ်နေလို့လဲ။အာအဲ့လိုဟုတ်ဘူးလေ။သူကနားလေ။အာနာနဲ့အားလုံးဒီလိုပဲလို့သဘောပေါက်သွားတယ်။ကိုလုံးဝမတားဘူး။အဲ့လိုသဘောပေါက်သွားလို့ရှိရင်အဲ့ဒီတော့လေကိုရောက်လိုက်ကိုစဉ်းစားတာအဲ့လိုဖြစ်မလားစဉ်းစားလိုက်။ကိုတွေးတိုင်းခေါ်တိုင်းအဲ့လိုဖြစ်မလား။အဲ့ဒါ OK ပဲ။အဲ့လိုဖြစ်မှာကိုပေါ်မှာမူရလေ။ကိုရဲ့ပါမီကောင်းလို့ကိုတခါတခါလုပ်လိုက်တယ်ကိုအဲ့လိုမြင်မှလည်းဟုတ်ကြတာပဲကိုကအဲ့လိုမမြင်သေးဘူးဆိုတော့မင်းတည်းဦးထဲ့ဦးမလို့လုံးလို့မင်းအဲ့လိုမြင်သွားပြီဆိုဟုတ်ကြဘူးမမြင်သေးဘူးဆိုတော့မင်းလုံးဒီဘက်မှာ experience လုံးနေသေးတယ်မင်း practice လုံးနေသေးတယ်အဲ့လိုလို့မင်းစဉ်းစားလိုက်တွေးခေါ်တိုင်းအဲ့လိုလောလေးကိုဖြစ်သွားပြီဆိုတော့မရတော့ဘူးလေအခုပေးတယ်ပဲအပေးတယ်လို့ပြောတော့ခုနကပြောခဲ့တယ်တရားမပြောသေးတဲ့အများကြီးပဲဒါဆိုအပြာကသူပြိဋိဘံပြုမယ်ဆိုတော့သူ့ရဲ့ဒီစေတ္တတဏ္ဍာရီရနေပြီးတော့ရှင်ပြားမရှိဘူးဘုရားကိုပြောရပါမယ်။နောက်ကျစက္ကပ္ပတုတဲ့စက္ကတောင်းနေတယ်။တရားကမရှိဘူးတဲ့။တရားတွေကလည်းကိုးပဲတော့ပတ်တယ်နော်။ဘာတွေကိုးရလဲ။တရားတွေကလည်းကိုးတယ်။ဒါဆိုအပြာပညာရှိတကယ်ရှိတယ်။တကယ်ရှိရတော့လူကြီးပေါ်ကိုယ်တိုင်းသိရတယ်။ဒီရင်တော့သိတာပေါ့ပြန်ပြဆောင်တယ်ပညာရှိတယ်လူပြောတယ်။ဘလို့ရှိမှမသိခဲ့ဘူးဒီတော့ဝါတတသိတယ်အဲ့ဒါမောဟလို့တရားနေတာပုဂ္ဂိုလ်ပဲညာဟုတ်ကိုသူပြောရခေါ်ခဲ့တဲ့တရားတွေပေါ့နော်ပြောဝိသုဒ္ဓံပြီးတယ်မှာပေါ့ဒီတရားတွေပုဂ္ဂိုလ်ပဲညာပြီးသွားတယ်မြတ်စွာဘုရားကိုယ်ပဲကိုဘာပဲမလိုက်တာတရားတရားတို့အခုဘုရုပ်ကိုယ်ပဲညာတရားတရားတို့ကိုယ်ပဲရှိလို့ဘုရုရှိလို့လားဟုတ်တရားတရားကနားထောင်တာထောင်သေးပါကိုယ်ပဲဘယ်တရားကိုကိုယ်ပဲမတရားဘာမှမသိဘူးဖြစ်နေတယ်ကြည့်တဲ့နားမြင်တာကျွန်တော်တို့အခုစဉ်းစားကျွန်တော်တို့ကမြင်တာကိုယ်ကိုယ်ပဲတရားဘာမှမသိသေးဘူးခုကျွန်တော်တို့ကဘုရားပဲဘုရားသူ့ကိုကိုယ်ကိုယ်ကလည်းမလိုက်တာဘာလို့မလဲတရားကိုပဲကိုယ်ကိုယ်လည်းခဲ့တာအဲ့ဒါလွယ်နေပြီနော်ကျွန်တော်တို့ OK အဲ့ဒါတတ်တယ်လောကကိုဆရာပြောပြပေးတဲ့တစ်ချောင်းယူခဲ့ဆရာကဟို6လမှဖြတ်ယူခဲ့တာပစ္စည်းတစ်ခု6လမှဖြတ်ယူခဲ့တာဆရာပြောလိုက်သူသွားမှတ်တာသူ၆လမှတိုင်တဲ့မှာပေးရပြရတဲ့တိုင်ရတယ်ပတ်တယ်နော်အဲ့ဒီအချိန်မှာပေးရသူ့ရဲ့ဆရာပဲပတ်တာပေးရပါသူ့ရဲ့ဆရာပေးရခိုင်းနဲ့ပြရတဲ့တိုင်သူလိုရတယ်သဘောပေါက်တယ်အဲ့မဲ့သူကဘယ်လိုဆရာလဲဆိုခိုင်းတဲ့လူဆရာခဲ့တာသူကခိုင်းတဲ့လူပေါ်လို့တယ်မြင်လားတို့ဘတော်မှဒီအတွေးခေါ်ယူစားတဲ့သူကဒီနားလေးပဲရှိတာအဲ့လိုပဲဆရာကြောင်းနေတယ်ဒီလိုမသိတာဘူးဒီလိုဘဝထဲမှာပဲရှိတာအဲ့မဲ့ဒီတော့ပုပ်ကိုဒါဆွဲတော့ဒီလိုကပုပ်ကိုတက်တော့ဆွဲရတာရှင်းနေအဲ့တော့ဆရာဘလူလဲဆိုရင်ဒီတော့အဲ့တိုင်းတဲ့ချိန်မှာပေးတယ်လို့ဒီမှာဘူးအဲ့ခိုင်းတဲ့လူလဲဒီဆရာအမှန်အဲ့ချိန်မှာဘူလားဆရာပေးတယ်ဒီ၆ကမှသူပြတဲ့အတိုင်းကိုကဖြတ်ပ
ေးရဆရာတို့အင်ဂျင်နီယာတွေပေးရဆရာတို့ထင်ခဲ့တာနောက်ဆရာတို့ပေးရခိုင်ကြတော့ကြကိုယ့်ကိုလုံတွေးတာဒီအတိုင်းကြတယ်အဲ့တော့ဘုရားဟောတော့တရားကိုကိုယ်ကိုယ်ကြည့်ကြဆိုတော့ apply တဲ့လည်းမရဘူးလောကသူပြောပြမယ်ဒါမင်းကလည်းပြောကအားလုံးကိုစဉ်းစားရင်ရက်စွာပြရဘာဖြစ်ဖြစ်အကြောင်းကဘာလဲအများကြီးဒီကိစ္စကဖြစ်မြတ်တရားတိုင်းကအကြောင်းရင်းကံရှိသောတာပန်ဒါလည်းဒီဖြစ်မြတ်တရားတိုင်းကအကြောင်းရင်းကံရှိအကြောင်းအကျိုးပဲဒါအဓိကပါပဲဘာစဉ်းစားလဲဘယ်မှာစဉ်းစားခုမြင်တယ်ဘာကြောင့်လဲကံဆိုတော့ဉာဏ်စိတ်ပေါ်လို့ဆိုတာကအကြောင်းသိစေတာခုမြင်တယ်ဘာဖြစ်လဲရသီရှိနေတာဝဆရာရေနော်အဲ့လိုဖြစ်တာဉာဏ်စိတ်ပေါ်လို့ဆိုတာဖန်ကန်တဲ့အကြောင်းတရားတို့ရောသိစိတ်သိစိတ်နိုင်စင်းရဲပါဖြစ်တယ်ချမ်းသာတယ်ဘုံလေးစင်းရဲဘာကြောင့်စင်းရဲတယ်ဖြစ်တာအဲ့ဒါဖယ်လိုက်တယ်ဘေးဘီစင်းရဲခြင်းဖြစ်ရတာပဲတဲ့နော်အဲ့တော့ကိုယ်မြတ်စွာဘုရားဘာကိုကိုယ်ကိုယ်တယ်တရားကိုကိုယ်ကိုယ်မှတ်တာအားလုံးကအကြောင်းအကျိုးတိုင်းစဉ်းစားပါတော့လေကိုယ်အိမ်မှာတော့ကြာဆရာစာစတိကာကဲ့ယူတယ်မှန်ဘယ်လိုကဲ့မှာအကျလောကမှာအကြောင်းတဲ့အကျိုးပဲရှိစီစဉ်းစားလိုက်အကြောင်းအကျိုးနေတယ်စဉ်းစားတယ်အဲ့ဒါစကတ်တာအဲ့ပြားကြောင်မှာကတ်တာလက်ကြခဲရှိခိုးရတာဘာလို့ရှိခိုးပါအကြောင်းအကျိုးရှိခိုးနင်းလားဒီလိုပြောလိုက်တယ်ကြာကြီးတရားလို့ပြောတာပါဘယ်လိုပြောလဲကဲဒီတော့ဒီမှာဘာခုကဲဆရာတင်ပြတော့ဒီလိုဆရာဘယ်လိုလဲလားအဲ့ဒီဆရာတရားဟောဘူးတို့အကြောင်းကျွတ်ဆရာဒီရဆရာမဟုတ်ဘူးမင်းတို့စဉ်းစားလိုက်ရင်ဘာနဲ့စဉ်းစားမှာအကြောင်းကျွတ်တဲ့ဆရာအဲ့ဒီအကြောင်းကျွတ်တဲ့ဒီလိုတဲ့ဆရာအဲ့လိုသိတာဒီလိုဆရာဘယ်လိုဒီလိုဒါပဲဒီလိုအဲ့ဒီဆရာကောင်းဆရာမှန်ဆိုတော့အဲ့ဒါကိုပြောတာဒီလိုကခုကဘလူးတောင်လိုက်တယ်ဒါပဲခရီးကသူကိုယ်တိုင်တော့သူကိုယ်ပဲလုပ်ပါခဲ့တာဘာပဲကိုယ်ပဲတရားပဲကိုယ်ပဲရသော်ဗျာတရားဖြစ်ဘူးဘာပြောချင်တာအဲ့လိုတစ်ခုတစ်ခုသင်ဖို့အဲ့တော့အထင်ကြီးပါတည်တယ်အဲ့တော့အထင်ကြီးပါလေဒီလိုအဆောင်လုပ်နေတာဟဲ့ဒီလိုပြောသွားတယ်ခေါင်းထဲဘာမှကြံမှာမဟုတ်ဘူးဘုရားဖြစ်တဲ့ကြသူစဉ်းစားတယ်ဒီလိုနေရတယ်သူမသိတယ်ဘူးစိတ်ဆင်ဟာလူစိတ်ကမြတ်စွာဘုရားအဲဒီလောကကိုပြောတယ်သူဘလို့ကိုယ်ပဲအားထားရရှိရမယ်ဆက်လက်တော့တုံးတဲ့ဘလုံးမှာသူ့ရဲ့ပြင်းပြတဲ့ပုံကမရှိဘူးအဲ့တော့ပုံပုံနေတော့မရှိဘူးသူကဘာလို့သူသိတဲ့ဓမ္မကိုပဲသူ့ရဲ့ကိုယ်ပဲအားထားရတယ်ပြန်ပြောနေတာဒီဓမ္မကိုပဲသူ့ရဲ့ကိုယ်အားထားရလေးယုံကြည်ရတယ်အဲ့လိုပဲပြန်ယူလိုက်တာဟုတ်လားသူသိတော့လည်းပြန်ဖြစ်တယ်ဆိုတော့ဘာလို့သိလို့လဲဒီဓမ္မတွေကိုသိလို့ဖြစ်တယ်တပည့်ကြီးကဉာဏ်နဲ့ဖြစ်သွားတာပြောချင်တာကျွန်တော်ကတကယ် reality ကိုနားမလည်ဘူးဖြစ်ဘုရားဆိုတာပုဂ္ဂိုလ်ကိုဉာဏ်ကိုခေါ်တယ်အဲ့ဒီတရားတွေကိုသိတော့တယ်ဉာဏ်ဆရာဘုရားဥလူဝေဒကဘုရားတရားသို့ဆိုပြီးတော့ဒီစောင့်ကြည့်ကြည့်ခဲ့ဘုရားဆိုတာဒါဒီလိုအဲ့လိုပြောမှနားလည်မလို့ဒီခုခုပြောရတာဆရာကအဲ့လောက်ဖြစ်တယ်ဘုရားဆိုတာစောင့်လို့တော့လည်းဘုရားမဖြစ်သေးဘူးဆက်ကြောင့်နဲ့ရဲမှာအဲရေတော်ရတဲ့အိမ်တော်ကြာလည်းဘုရားမဖြစ်သေးဘူးတက်တော့29နှစ်မှာရောက်တာဘုရားလည်းဘုရားမဖြစ်သေးဘူးတောထွက်ပြီးချောင်းတက်တဲ့ဒုက္ခဆက်ရကျင်တော့လည်းဘုရားမဖြစ်သေးဘူးဘုရားဘာကြောင့်ဖြစ်တယ်လဲတော့အနာတမတ်နဲ့ကိလေသာတွေငြိမ်းပြီးတော့တရားအလုံးစုံကိုတပ်မကြီးကဉာဏ်ကြီးနဲ့သိသွားမှာအဲ့ဒီဉာဏ်ကမှဘုရားဒီဉာဏ်နဲ့ပတ်သက်တဲ့ယုံနဲ့ကြီးကိုပဲဘုရားလို့ပြောပြလိုက်တာဟုတ်ကဲ့ဘုရားဆိုတာအမြင်ပဲနိုင်တယ်တကယ်ဘုရားစီကတပ်မကြီးကဉာဏ်ဒါပေမဲ့ဒီဉာဏ်ကဒီယုံနဲ့တူတာခွဲလို့မရဘူးယုံတယ်ဖြစ်တဲ့ဉာဏ်ပေါ်လို့ရတယ်။ဒါကြောင့်လို့ဒီယုံတယ်ကိုလည်းဘုရားလိုတဲ့ခေါ်လို့ရတယ်။ဒါပေမဲ့အဓိကတော့ဉာဏ်ကလားဘုရား။ဉာဏ်ဆိုရဲကတရား။ဒါကြောင့်လို့တရားကလားဘုရားအစ်စ်တကယ်လားဖြစ်။ဒါကြောင့်လို့မြတ်စွာဘုရားသူ့ကိုပို့ခဲ့မှာဆိုတရားကပို့ခဲ့။တရားကအားထားရတာ။ဒါပေမဲ့ဘာလို့လဲဒီတရားကိုဘယ်လိုခေါ်ခဲ့လို့ဒီရလဲ။ဘုရားမခေါ်ခဲ့တဲ့ဘုရားဖြစ်တယ်။ဒါကြောင့်လို့တရားကလည်းဘုရားတဏ္ဍာန်ကိစ္စမီဓမ္မတဏ္ဍာန်ကိစ္စမီဒီကျေးဇူးတဲ့တဲ့ကြက်တန်ခါရီကျေးဇူးပြရတဲ့တန်ခါကလည်းကိစ္စပြီ။ဘုမလေးဘုရားတဲ့ကိစ္စပြီးတော့မှဟိုဘုရားဒီတော့ငငယ်တဲ့ဘုရားတဲ့ကိစ္စပြီးခရောခဲ့တာပဲ။အဲ့ကလေဝိတရားရဲ့ဘုရားတဲ့ကိစ္စပြီးတပန်တဲ့ကိစ္စပြီးတန်ခါတဲ့ကိစ္စပြီးတော့စိတ်ကလည်းရောက်ချင်တာကြောက်ပေါ့။ရောက်ချင်တယ်ရောခရောလိုက်တာ။အခုကြမှာလေဒီလိုလေးသိတော့မှအော်ဘုရားတဲ့ကိစ္စပြီးတပန်တဲ့ကိစ္စပြီးတော့ကိုယ်ဒီလိုလေး
သိအောင်ပြောနိုင်တာဘုရားပဲပြောနိုင်တယ်ဒီမှာဘုရားပဲကိုယ်ွယ်ရဒီလိုလေးသိတယ်ပြတာတရားဒီလိုတရားတာကိုယ်ွယ်ရဒီလိုတရားတွေကိုသံဃာတွေအစစ်အစရတွေလက်စင်ကတော့သံဃာတာကိုယ်ွယ်ရအခုကျမှဘုရားတရားလေးစားတဲ့ဘုရားရှိခိုးတတ်တော့တာနင်းလားအဲ့လိုဖြစ်ဖို့ပါပါဆရာပြောတာကဒါကိုယ်တိုင်းကျုံကရင်ပြည့်တဲ့စကားပြောလို့ရတာလေပြောတဲ့ကရင်ပြည့်တဲ့ကလည်းတော်တော်ခက်တာဟုတ်လားအော်အဲ့ပြောတဲ့တာနော်ဒါကြောင့်လို့ဆရာဟုတ်သစ်ပင်လေးပါလေးပြောတယ်ဘာလို့တော့ဆရာအလေးနဲ့မထားမှစိုးလို့ပြောရင်လွယ်လွယ်လေးဖြစ်တယ်လို့သူကဆရာကိုလေတို့တဲ့ရည်ကြီးတဲ့ပုံစံလေးရှိပါဆရာတရားလေးနော်ဆရာတရားကဒီလောက်ပြောတာဟုတ်မဟုတ်ကြလားသူကအဲ့လိုပြန်ချင်းပြန်တော့ပြဿနာကဟိုခက်တော့လေသူကသဘောအားသူကတန်ဖိုးကြီးမှတကြတန်ဖိုးကပေါင်းတယ်ခင်တာလို့အဲ့လိုလည်းရှိသေးတယ်လောကကွာသူတို့ကဆရာဓမ္မတိကပုံကဆရာဖြစ်နေတယ်သူတို့လည်းငဲနေတယ်ပြောတင်တာကသူကဆရာတော်ကြီးပြောတဲ့အခါကျလည်းအပန်းနဲ့ဆရာတော်ကြီးလည်းဒါလေးပြောတာပဲဒါပေမဲ့ဆရာကတံပယ်လူတွေလိုက်နေတဲ့ရှုတော့နေတာသူတို့ပြောတယ်တရားကဟုတ်ပါဘူးကဒါလူတွေလုံးလုံးပဲဆိုအဲ့တော့ဖြစ်တယ်ပြန်ရောအဲ့တော့ဆရာကအဲ့အရာကြီးတခုလို့ပြန်ပြောနေရတာသစ်ပင်နဲ့ဒီအပင်လေးတန်းကတံတော့မရှိလို့လည်းဖြစ်တယ်မလားဆရာဆိုရသေးတာဒါပေမဲ့ဆရာကလောနဲ့ပြန်ထိတ်တာစဉ်းစားတဲ့ဒီလိုဖြစ်အောင်စဉ်းစားပါအဲ့လိုဆရာကအခုစဉ်းစားလိုက်လို့ရှိရင်အဲ့လိုဖြစ်နေရမှာဒါစဉ်းစားစဉ်းစားဆရာကကားလို့ပြောတယ်။သူကတခါမှကောင်းတယ်လို့တခါမှကောင်း။ဆရာကားဆိုတာတကယ်မရှိဘူး။ဆရာစဉ်းစားကြောက်တယ်။ဆရာပြောတယ်ဘိန်းနေအင်းကြီးနေအကုန်ဖန်နေအကုန်ပြုတ်တာ။ဘလူမအဲ့ဘိန်းကိုကားမပြောဘူး။ဖန်ကြီးကိုကားမပြောဘူး။တခါကြီးကိုကားမပြောဘူး။အဲ့စူပေါင်းလိုက်မှသူကဘာပြောလဲ။ကားကားရှိမှမရှိဘူး။ဒါပေမဲ့သူကကားဆိုတယ်ဘာဖြစ်လဲ။ဘာကတည်းကလည်းမဟုတ်ဘူး။ဖြစ်ပြမြင်ဖြစ်ပြမို့ဖြစ်ပြဆိုတဲ့ခဏနေဦး။ဒီလောက်တော့မှပြည့်ကျပရမတ်ရဲ့သဘောတော်ဟာအခြေခံတော့မှကိုယ်ထဲမှာပိုင်နေနိုင်တယ်။ဘုလိုတော့ကြည့်ရပါဘူး။ရုပ်တည်တဲ့နေရာပရမတ်ပေါ်ဆဲရောင်ကြားလေးပဲပဲတိုက်ကြည့်ရတဲ့ပြင်ချင်အဲ့လောက်တော့မရဘူးကွာ။ဆရာကအဲ့လောက်မလာနဲ့။အဲ့လောက်နဲ့တော့ဘုလိုလည်းဒီလိုတော့သိနေဘူးလားလဲကြားခဲ့ပြီလားပြောခဲ့ဘူး။ဒါပေမဲ့တော့ဘုကဖြစ်ခဲ့။မြင်တိုင်းကအဲ့လိုလေးဖြစ်သွား။စဉ်းစားလိုက်အဲ့ထဲကိုမကြောက်။ဘုလိုကမစဉ်းသေးဘူး။ဟိုကအဲ့လိုဖြစ်နေရတော့ပြောပြတယ်။အဲ့ဒါတက်တက်ဆရာဒီအရေးကိုသင်တာကိုချိန်ယူရတယ်ချိန်ကုန်တာသိစားမရှိဘူးဆရာ။ဒါကိုသဘောပေါက်တော့ဝင်ပြီးတာ။အရှင်သာကတင်တဲ့မိလိညာမင်းကြီးဆိုရှိရမိလိညာပညာဘုဒ္ဓသာသနာ့အကျိုးတရားများတယ်။အရဟံဘုရားတဲ့သံဃာရင်ကတင်ခဲ့ရတယ်။အကျိုးတရားတော့မိလိညာမင်းကြီးနဲ့အရှင်သာကတင်တဲ့တွေ့ပါလေရော။ဒါစာပေဖြစ်သွား။အရှင်ပြအရှင်သာကတင်တာလည်းဟုတ်ပါလေ။ဒေဝီရေလုံးကအရှင်သာကတင်တာလားမဟုတ်ဘူး။လက်ခောင်းအရှင်သာကတင်တာလားမဟုတ်ဘူး။ရဲ့ခြေတော့ခုံးလို့မေးအဲ့ဒါရင်ရှင်ဖျားခွန်းတော်ကတော့ရှင်သာကတေနာလာဆိုတယ်ဟုတ်ပါတယ်လို့ဝန်ခံတယ်တဲ့အခုတစ်ခုချင်းပြီးတော့လေရှင်မရဲ့ရှင်သာကတေနာခုမှမဟုတ်ပါလားရှင်ဖျားရဟန်းဖြစ်ပြီးပါလို့လိမ့်တာလေဟောလဲလားယတနာယတနာဟုတ်ကဲ့အဲ့တော့ရှင်မင်းကြီးလည်းပါတယ်လားတစ်ထလုံးလေးလိုက်လားဝေယောကယထာလားဘိညာယထာလားရှင်မင်းကြီးလည်းမင်းကြီးဖြစ်ပြီးဘလူကြောက်ပြီးလိမ့်ကြတာလေပြီးတော့စာတတ်တော့ဘာမှမသိဘူးဆရာတို့ဖြစ်နေတဲ့ခါကစာပေပါလေဒီလိုကြီးသဘောမပေါက်ခဲ့ဘူးပြောပြရတာဆရာတို့ဖတ်ခဲ့ဘူးကလေဒါဒီလိုဖတ်ဆိုတော့ဖတ်ကြည့်တာပေါ့အဲ့ဒါပြီးတော့တာပဲဒီအဲ့ဒါပြောတော့ဟိုတရားကျတော့သုံးသက်ကပေါ်ထားတာဆရာတို့ပြင်းအောင်ပြင်းတယ်ဆရာတို့လည်းသုံးသက်ကပါ့ဆိုတာအများကြီးပြင်းတယ်ဘာတရားမလဲလို့မရပါဘူးဟုတ်ပူတော့စိုးနေတယ်လို့ဆရာတို့နေရလို့တို့ကဒီလောတခုနဲ့ပြင်းတယ်ဆိုတော့သဘောကပေါက်ခဲ့ဘူးကွာသုံးကတဲ့ဘုရားတော်ခုနကလိုပဲပေါ့တို့ကဒါကြီးကိုကြောင်ကြမ်းမင်းမပုပ်ပုတ်တတ်တော့ဒါဆွဲတာဟုတ်ခုနကလိုအရှင်သာကလိုတော့အမအရှင်သာဆိုတော့နာမည်ပဲရတယ်လေတကယ်အရှိတရားတတ်နာမည်ရတတ်အဲ့လိုလေလောတခုနဲ့ဝင်ရမှသုံးကတဲ့ကောထာသားကိုပြောတယ်လေဒုရီယာသုတ်ပြည့်တဲ့တဲ့ကြီးတွေပါသူကဒါရှိတာဒါပဲရှိတယ်ပုပ်ပုတ်တတ်တော့ကြောင်ကြမ်းမင်းမတော့ပါတော့နာမည်ပဲတကယ်ကဒါကြီးပဲတွေ့ပြန်စင်နာရရဘာလို့အဲ့လိုလောတဲ့လိုဝင်ရမှာကိလေသာတွေကိုခဏနေဦးနော်ပြောကြည့်ကဆရာဘုလို့သောတာပန်ဖြစ်တဲ့အိမ်တော်သူတောင်းဝေးရှိတာပဲတကရဏဖြစ်တဲ့အိမ်တော်သူတောင်းဝေးရှိနေဦးမှာပဲပြောကြည့်တာကအနာဂတ်ဖြစ်မှတယ်ဒီကိလေသာဒါပေမဲ့စင်နာလို့လည်းကိုပြောင်းသွားပြီလောတွေကိုနားလည်သွားပြီပြောပြတာကျွန်တော်တို့ကအခုကစင်နာလိုက်တရားကျင့်အနာဂတ်အစ်စ်ကျင့်လက်ခံစင်နာလို့လက်လက်ဖက်တရားပြဿနာအဲ့လောက်မှာတယ်ဟိုတရားရမဲ့သေးပြီတော့တခါတည်းလိုဟိုအစ်စ်မြင့်ဒီမှာဆရာခဲ့တဲ့ဒီလေပြောတယ်ဘလို့ဘလူမှတောင်းပြတာမဟုတ်ပါဘူးတိုက်တန်ကိုချင်းခွတ်လို့ပါအပြူကြီးဘယ်တော့ဖြစ်တယ်ဆိုရင်သူကမှန်းတယ်လည်းခံပြင်းနေဟိုနဲ့တော့ကတည်းကလည်းသူကထိတာဟုတ်အဲ့ဒါက
ရာလုပ်နေတယ်နော်အဲ့ဒီမှာတော့ကျင်းတော့လေတော့ဖန်းနာကံပြီးတော့တာလည်းမဖြစ်နာကံလည်းမဖြစ်ကြားနေတော့ကိုယ်အဲ့လိုဖြစ်နေရဗျာလောကအဲ့လောပဲပြောတာဗျာအဲ့လိုဖြစ်တတ်တယ်ကျွန်တော်ကဘယ်လိုလုပ်ရှင်အနာဂတ်လုံးစိတ်ပဲဖြစ်ဖြစ်သားလေးနဲ့အင်းတော်မူသားမရှိရတော့ဒီသတ်စဉ်းစားလိုက်တာအဲ့တော့ပဲဟိုထင်လိုက်တရားရတယ်ဆိုရင်ဟိုဟာအဲ့လိုဖြစ်နေတာအဲ့တော့မဟုတ်ဘူးသောတာပန်ဒီတော့ပဲချင်းဖြစ်တာအဲ့တော့ချင်းကိုလောတော့ဖြစ်သွားတာစဉ်းစားတိုင်းကျွန်တော်တို့ကအဲ့တော့အဲ့ဒီ flow တွေကိုစဉ်းအောင်တော့ခုဆရာတင်းနေတာပြီးချင်းကအဲ့တဲ့ဝင်အောင်သွားပြီ drive မှန်လားကိုလုံးတာတွေကခုဆရာပြောတဲ့ drive တွေကိုသွားနေမလားလက်စင်းဆွဲတော့တွေကိုသွားနေမလားပြောနေတာကကိုယ့်ရဲ့တန်းကြောင့်ကကိုယ့်ရဲ့တန်းကြောင့်ကဘယ်စင်းနေမှန်းဆိုတော့ဒါကတန်းကြောင့်တော့သွားပန်းနေတာဟုတ်အဲ့လိုဖြစ်နေဦးမယ်ဘက်ကတည်းကစဉ်းစားမှုတွေနဲ့အမေရိကန်ခရီးတန်းပြောပါဘာလို့မတွေ့ဆရာကြီးပါတော့ဘလဘဲလားတိရမီလေးကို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 ကကိုသဘောပေါက်တော့အဲ့တော့ဒီတရားတွေလည်းခုဆရာပြောတာဘုံနိုင်သူကဖြစ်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 ဆိုတော့ပန်းနေပန်းနေဟုတ်ပါဘူးအဲ့ဒါလည်းဆရာဒါရက်နေအဲ့ညာဆရာဓာန်းကြောင့်မဟုတ်တင်ပေးမယ်အဲ့ဒီကြောင့်ဟာတော့ကိုလုံးလည်းမရဘူးတပတ်လုံးတော့ကိုအကြောင်းပြည့်ဆိုရင်ဒီရက်ဖြစ်မှာလေဆရာပြောနေတာအကြောင်းကျိုးလေနော်အဲ့တော့ဘုရားပုံတော်ရှိခိုးမှလားတရားတော်ပဲရှိခိုးမှလားအဲ့တော့ပြောတင်တာဒီတရားကဘာလို့မှဒီတရားကိုကိုကကိုယ်ပဲအားထားတကယ်တော့ဒီတရားဘလို့ဟောခဲ့လို့တရားဟောခဲ့လို့တရားပါရှင်ကိုအဓိကတရားဒီမှာတရားရှင်ပေါ်နေတာအဲ့အလကားပဲအဲ့ဒါကိုကိုကတရားရှင်ကခုလိုချင်တဲ့ပျော်မှန်းနေအဲ့ပြောတင်တာအဲ့လိုတွေဖြစ်နေဟုတ်ပဲနော်ဒါလေးတွေကအဲကြောင့်လို့ဒီအခုပြင်းပြတဲ့ပရမတ်ပေါ့နော်တရားတအားကြီးကြီးတယ်ကျန်တာဒီကိုချင်းပြီးပြီးတော့အကြောင်းပြနေရှုတော့ညီမတွေသိနေတာအချင်းဟိုကသူ့ရဲ့ပြန်နေပြီးတော့နော်အဲ့တော့ဒီတိညာပရမတ်ဆိုတာဒီအချင်းပြန်မရလို့ရှိရင်ကျွန်တော်ဘလို့မှအပေါ်တက်လို့နေရမယ်အဲ့တော့ပြောချင်တာအချင်းပြန်ကသက်သက်နာမည်ပေးတာကသက်သက်ဒီနှစ်ခုကိုဒီနေရာဆိုစဉ်းစားပါဗျာပြောချင်တာနော်နာမည်မပေးဘဲနဲ့ကျွန်တော်တောင်းတဲ့တောင်းဆက်ဆက်လို့လည်းနေရမယ်တော့ကအဲ့တော့ဒီနာမည်တစ်ခုကရှိကိုရှိရเสียเปียวจังแล้วก็กะเลี้ยงมวยไหนกะเลี้ยงนี่โหดีใจท่าล่ะบาลุไปจ้ะนะแม่ไม่ใช่กะเลี้ยงนี่โหมวยไหนดีใจท่าล่ะบาลุไปนะแม่ไปเลยนะแม่ไปไปท่าล่ะท่าครับเออแล้วนี่ท่าเนาะจริงๆแล้วอ่ะไม่ตีด่าหมดลูกกะเลี้ยงมวยล่ะนะสิเนี่ยตู้ก็บาลุอ่ะนะแม่ไปอ่ะเออแล้วไม่ตีมุล่ะนะแม่ไปไปไหนอยู่ท่าจ้ะท่าครับรอคุณเนี่ยเนาะไม่ตีแกလေလာဒီတော်တို့ကတရားအဲ့ဒါပဲကြီးကလေးမွေးနဲ့ဘာလို့ရလဲကြွမမွေးခင်တော့နိုင်ငံကြီးပေးကြတယ်လေဘယ်လောက်ဟိုရှိတာလို့ပြောတာနိုင်ငံပေးဖို့ကြိုးစားတယ်ဒါကျွန်တော်တို့လောကအဲ့တော့အရှိတရားဓမ္မနိုင်ငံပေးတာကလောကကြီးတာကြီးတာကြီးတာအဲ့လိုကိုမသိတာအရှိတရားကဓမ္မနိုင်ငံပေးတာကလောကအဲ့ဒါကတွဲဆက်နေဘယ်တော့မှခွဲလို့မရဘူးဒါပေမဲ့ကျွန်တော်တို့အဲ့လိုတော့သိနေရမယ်ဉာဏ်နဲ့အဲ့ဒါလောပဲဒီညပရမတ်ဆိုတာအရေးဆိုင်တို့ဖြစ်နေရုပ်ပြနေတဲ့ပရမတ်ဘဝယောက်ျားလေးမိန်းမလေးတိုက်တိုက်ကြတဲ့ပြည့်ပြဒါအတိပုံတိပုံတူဒါတက်လူရုပ်တိုက်လို့သိနေတာဘယ်ရောက်လို့စဉ်းစားရင်အဲ့တက်တဲ့အကုန်ဝေးနေရတယ်ဒါလို့ဆရာပြောပြတယ်နဖေးကြီးတကွပါလိုက်ဆရာတို့ကပြတ်တယ်နဖေးကြီးရောက်တောက်ကြည့်ပူလို့ရှိရင်စိတ်ထဲဘလို့ပေါ်တယ်သိလားနဖေးကြီးကပူတယ်ချိုးရင်စိတ်ထဲမှာဘလို့ပေါ်တာလက်ဖိတ်ရင်ကချိုးတယ်ဖမ်းရင်ဘလို့ပေါ်တာလက်ဖိတ်ရင်ကဖမ်းတယ်အဲ့ဒါဝတ်စားလွဲတာလက်ဖိတ်ရင်ဆိုနံပါတ်တစ်ခုပဲရှိတယ်ပူရင်လက်ဖိတ်ရင်ပူလို့ပြအောင်ရေလွေးရပဲပူရင်ဟိုနောက်မှာလောက်တာချိုးရင်လက်ဖိတ်ရင်ချိုးလို့ပြအောင်လုံးစီကြားလာပဲချိုးတယ်ဖမ်းရင်လက်ဖိတ်ရင်ဖမ်းလို့ပြအောင်လက်ဖက်ချောက်တာလည်းပဲအဲ့ဒီတော့ဒီလိုမရဘူးတကယ်လို့စဉ်းစားလို့ဒီကအဲ့ဒါနေမပြောင်းသေးရတော့ရုပ်နဲ့ပရမတ်ဆိုပြင်းတော်ပြင်းနေတယ်ဗျာကို့လာပြောတယ်အဲ့လိုစဉ်းစားလို့စပြောလောကီကြီးကျွန်တော်တို့သိတာပဲစစဉ်းစားအောင်လောတစ်ခုနဲ့စဉ်းစားကျွန်တော်တို့မှာဆရာရခုမသိဘူးလားဆိုသိတာပဲရေတွေးလို့လို့စီလို့ကြားတယ်ဒါပေမဲ့လက်ဖိတ်ရည်လည်းရောက်လာတောက်လည်းကြည့်ရောကိုယ်စီလည်းဘလို့ပေါ်သွားတာလက်ဖိတ်ရည်ကပြန်လိုက်တာလက်ဖိတ်ရည်ပြန်လိုက်တာအလွဲကဆရာတင်ပြီးလို့ရတယ်အစွဲကကော့ကူထုတ်တယ်ကော့ကူတော့အမဒုက္ခလည်းအစွဲတော့ဘောထုတ်ကြရအောင်လို့လို့လို့အဲ့ဒါနဲ့အစွဲဆရာကောင်းတယ်ကြားပဲအခုဆရာလောရီကိုပြောတာအရှိတရားနဲ့နံပါတ်ပေးရတယ်ကိုယ့်ဘူပရက်တစ်စ်ကိုလုပ်
ဆရာကတော့နောက်နေ့တရားကို၅ခုစီရေးလာတယ်ဒီလိုလုပ်တဲ့ကိုတစ်ခုတစ်ခုကိုဘယ်ဟာနာမည်ဘယ်ဟာအစီအစီဘယ်ဟာနာမည်ကိုကိုလိုက်ကြည့်လိုက်ကြည့်ကိုအလိုလိုလုပ်နင်းလားခုတည်းကလိမ့်စာပြောပါဆိုတော့ကျွန်တော်လမ်းနာမည်မပြောဘူးလားဘယ်ဟာအစီအစီဘယ်ဟာနာမည်နမအရှိတရားနမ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 နံပါတ်၄စီတရားကဓမ္မနံပါတ်၄တော့လောကကျွန်တော်တို့နေတော့လောကတဲ့နေရပြီတဲ့လေအဲ့ဒါစီတရားနဲ့ကြည့်လို့ရလားမရပါဘူးစီတရားမရှိဘူးလေဘာမှနံပါတ်၄လို့မရဒါပဲနင်းလားအဲ့လိုသိသွားမယ်အဲ့ဒါမှအမှန်ကန်တယ်အမြင်အဲ့ဓမ္မတည်းတိပဲနေရတဲ့ဘာနေမှာအဲ့တော့အဲ့လိုစီတရားတသက်နံပါတ်၄တသက်မသိဘဲနဲ့ကိုယ်လည်းလက်ပဲရေဖိုင်လည်းလက်ပဲရေအဲ့လိုသိနေမှန်ကန်တဲ့မြင်ဟုတ်ကဲ့လားမဟုတ်ပါအဲ့လိုမှန်ကန်တဲ့မြင်မှဘာဖြစ်လဲမှန်မှန်ရင်ဘာဖြစ်လဲမှန်ပါလားမှန်တော့မှန်တယ်လို့သိမှာမှန်တာကိုမှန်တဲ့ထင်းတဲ့ဟာကစိတ်ကဖြူလေးလားဖြူပါဘူးမှန်ကန်တဲ့အမြင်ရတဲ့ကိလေသာကင်းပြီဆရာပြောတဲ့တရားပြောတဲ့အကိလေသာကင်းဖို့ပြောတယ်အကိလေသာကိနာဝဘာခေါ်လားကိလေသာကိနာဝဘာခေါ်လားဟုတ်ပြီဒိဗ္ဗံဆိုတော့ကျွန်တော်ပြောကြည့်ဘယ်တော့မှရမှာမဟုတ်ဘူးစိတ်ကြီးကစံစံဒီမိမဖြစ်ဘူးမလေးတော့ဆရာပြောပြီးတယ်အဲ့လိုကိုဖြစ်နေရမယ်အာကိလေသာကိနာဝဒိဗ္ဗံဒီလိုအမြင်တစ်ခုဖြစ်သွားတာဟုတ်ကမှန်ကန်တဲ့အမြင်မှန်ကန်တဲ့အမြင်ဆိုတော့ကိလေသာကင်းသွားပြီမှန်ကန်တဲ့အမြင်သူရတာမှားတဲ့အမြင်ကြီးဆိုတော့အဲ့ကိလေသာဖြစ်နေတာဒါပဲဒီအော်ဒိဗ္ဗံရလို့လည်းရပါသေးလားပြင်းကြည့်ပြီးဉာဏ်နဲ့ပဲဒိဗ္ဗံပေါ်သွားမှာဉာဏ်နဲ့ပဲမှန်ကန်တဲ့အဲ့တော့ဒီလိုမှန်ကန်တဲ့အမြင်တစ်ခုရပြီပန်းနဲ့ဖြစ်ကျင်တော့အထုတော့ဒီဟောပွားတော့ဆရာပြောတင်တာပွားတာဆရာပွားနေတဲ့ပြည့်မှာအသိဉာဏ်တစ်ခုကဒီဉာဏ်နဲ့ပွားပွားလို့ပါဝါထုတ်ပြည့်မဲ့ဉာဏ်နဲ့ပြောတော့ဖြစ်ပြည့်ဖြစ်ပြည့်ဟုတ်ပြည့်ဆုံးနေတယ်အဲ့ကိုလို့ဘုရားမလို့သူကဒီမှန်ကန်တဲ့အမြင်တစ်ခုမှမနဲ့သူကပွားတာဘာလို့ပွားနေတာမသိဘူးလဲအဲ့လားဒီလိုမှန်ကန်တဲ့အမြင်နဲ့နေရာတိုင်းကိုမြင်သွားမယ်။ဝင်လေထွက်လေလည်းမှန်ကန်တဲ့အမြင်၊ကိုယ်ခံစားမှုလည်းမှန်ကန်တဲ့အမြင်၊ကိုယ့်ရဲ့နေတာကြားတဲ့မှန်ကန်တဲ့အမြင်ဒီမှန်ကန်တဲ့အမြင်တွေကရပြီဆိုလိုက်တော့အဲ့ဒီပွားတော့။ဟုတ်ကဲ့ဒီမှန်ကန်တဲ့အမြင်ဆိုတဲ့ဟာဒီကိုကျွန်တော်နေရာတွေနဲ့ဘာလို့ပွားမှာတော့ဒီလိုစဉ်းစားဟုတ်စားတင်ပြီးတော့အရှိတရားနဲ့နာမည်ပေးတာကမှဘေးစစ်မှာတော့ခွဲကြမယ်ကျွန်တော်အပေါ်ဘလို့ဆက်တယ်။ပြောကြည့်ပါယုံတဲ့ဉာဏ်ဆိုတဲ့တွေ့တဲ့ချက်ဆိုဖြစ်နေကြတယ်။နေရာလိုက်ဒီလိုကြည့်ရမယ်။စီရားနဲ့နံပါတ်ပေးရ။ဒီရတဲ့နေဒီကုတ်ခွဲကြနားလည်ပါနော်။အဲကြောင့်မို့ကုမတဲ့ပိုင်းကိုစီရားနဲ့နံပါတ်ပေးရကိုခွဲကြပြီးတဲ့ပတ်ကတဲ့အင်းတစ်ခုကြောင့်ဒီဘွားပါတော့လက်ချက်ဆက်နေပါလို့လည်းပြန်သက်တော့ပြောက်ပြုတ်နိုင်ပါသေးလို့ဆုတောင်းနေခံနာမှာဖြစ်ပါတယ်။အာတရားများဟောကြားပြပါတော့ဝိသုဒ္ဓိမတ္တမလည်းဝိပဿနာဖွဲ့ပြီးဆောင်းနိုင်ခါတရားတော်ဆောင်းရင်ကျူရင်ကျေးဇူးတည်ရှိပါတယ်ညာခန္ဓာကိုဘုဒ္ဓဘာသာစီဝံတိကတုသုံးကျင်ပြီးဆိုပြီးခန္ဓာနာမှာဖြစ်ပါတယ်ဘုဒ္ဓဘာသာစီဝံတိကတုဘုဒ္ဓဘာသာစီဝံတိကတုဘုဒ္ဓဘာသာစီဝံတိကတုတောက်ကြပါ